আলমে নো তিসারু জিনিস মে এজাও ইয়াগা জারো টি কাউন্সিল ইন্ডিয়া থাই টাইম মে বনো এডুকেশন আর সাইকোলজি ইন অ্যাথলেটিক টিচিং বো সো টিয়াগো নিমালু গিয়ে যাও নে সো অ্যাথলেটিক টিচিং সর টি টিয়াগো তে তিনজা মু তো কুল লুক পো জয় ও বিসি আসি আমার ইকিতে এডে জাম লু তা তিনজা ই হা তিনজা ই হু লুক জাই আরা বনো এখা জারো এলো তিনজা ই লুক জাই খামা ঠি ঠি ইয়াও ইয়াও লোক নাই সে আসে আমার এসে গেল হালা তিন যা মু মাঠি ইয়াও খেয়ে হালা মাঠি মাঠি ইয়াও নাই গেলে সে আমার এনে শিখে রা পড়ি না সর না দেখো টিয়া উঠে ও টিয়া উঠে বে মেলে হালা তিন ঠিটি ইয়াও তিন যা নাই গেলে আছে নে শিখে দিল মিও ঠিটি ইয়াও মা তিন যা নাই গেলে আছে নি বে শিখে আমারে সো আর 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 গো দিছে রে গা লুচি সে জিও হালা কো তিন যা নাই গেলে যাও ইয়া গো খলি রে সি গো တကယ်ကိုရောက်ရရှိသွားစေခြင်းနဲ့ရောက်ရှိသွားစေခြင်းနဲ့ဟာချီအောင်မှုအပြည့်ရှိစေခြင်းနဲ့စတားဆရာတယောက်ရဲ့ဆရာတယောက်ရဲ့စိတ်ကူးပေါ့လေနော်ဆိုအဲ့တော့ဒီ effective teaching ဖြစ်ဖို့အတွက်ဆိုရင် educational psychology ရှုထောင့်ကနေဘာတွေသိနားလည်ထားဖို့လိုမလဲသိနားလည်ထားပြီဆိုရင်ဘာတွေပြင်ဆင်ထားဖို့လိုမလဲဆိုတော့ဒီနေ့အဲ့ဒီအကြောင်းဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ဒီမှာပေါ့နော်ဒီစရဒီ aquatic athletic teacher နဲ့ဒီ athletic teaching ကဘာလဲဒီ athletic teaching ရဲ့အတွက်ဖြစ်နိုင်တဲ့ aspects တွေကဘာလဲဒါဆိုရင်ဆရာတယောက်ဖြစ်ဖို့အတွက်ဒီ professional development ဆိုတဲ့ season အပြည့်လေ့လာသင်ယူမှုတွေကိုလုပ်လုပ်ကြရမှာလေစသည်ဖြင့်ဒီချက်တွေဒီစရကဆွေးနွေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးပေါ့နော်ဆရာက kinds of teachers ဆရာအမျိုးအစားတွေဒါဆိုတော့ဆရာမျိုးစားတွေကိုတို့တွေမျိုးစားဖွဲ့ကြည့်ကြရအောင်အခုသားတို့သမီးတို့တွေလည်းနန္ဒာအတယောက်အနေနဲ့ဆရာဆရာမတွေအများကြီးတွေ့ကြုံရင်းရမယ်ဟုတ်ပြီအဲ့ဒီထဲမှာဘလို့ဆရာဆရာမမျိုးကိုမမတ်ချင်ချင်ဖြစ်နေတယ်လေဒီအားဆိုတော့ဒီကျွန်တော်တို့တွေတကယ်ချင်းတွေကိုဆောင်ရင်းနဲ့ပဲအတွေ့အကြုံလေး sharing လုပ်ကြရအောင်ပုံမမတ်ချင်ချင်ဖြစ်နေတဲ့ဆရာဆရာမတယောက်ရဲ့အရေးသွေးလေးတွေပေါ့နော်တစ်ချက်ပဲဖြစ်ဖြစ်နှစ်ချက်ပဲဖြစ်ဖြစ်အဲ့ဒါလေးတွေကိုဒီဇာတ်ကဆွေးနွေးစီခြင်းပါတယ်ဆိုတော့တကယ်လို့ဆွေးနွေးမယ်ဆိုရင်ဒီဇာတ်ကိုရိတ်ဆန်လေးထောင်ပေးပါအောင်နော်ဆိုတော့ဒီဇာတ်က random ပဲခေါ်လိုက်ရမလားမသိဆွေးနွေးခြင်းနဲ့တူများဒါဆိုရင်တမီးနှစ်လောက်လည်းလည်းထပ်ပြီးစဉ်းစားကြည့်လိုက်ပါအောင်okay 068ကျောင်းတော့ကိုဆက်ဆက်ဖြစ်ချင်းဖြစ်သွားတယ်ဆရာမတယောက်ကြောင့်ပြောလာရပြီမလားဒီချက်အေးဟုတ်တယ်တမီးဟုတ်တယောက်ပကားရရှိရပါတော့တမီးတို့ရှစ်တန်းတော့အင်္ဂလိပ်တင်ပြီးဒီချက်တယောက်ရှိအမြဲတမ်းတက်တက်ချက်ချက်ပြပြလက်လက်နဲ့ပဲအဲ့ဒီချက်တယောက်ကတော့တော်တော်သဘောကျသူစားတင်ပြီးွားလို့ရှိရင်တမီးတို့အနေနဲ့အဲ့လိုအင်္ဂလိပ်စာရေးအင်္ဂလိပ်ဒီချက်အင်္ဂလိပ်စာတင်ပြီးတိတ်ပြီးတော့အဲ့လို grammar ပါဆိုလဲပိုင်းလုပ်ပြီးတယ်တိတ်ပြီးတော့ဆောင်ဝဲဖြည့်ခံပြီးဆိုတော့မှဆောင်ကိုအဲ့ဒီဘာသာယူတိုင်းအားဆိုင်ကြည့်ရမလို့သင်ပြီးရနေတယ်စတင်ကတည်းကတော့မှတယ်အဲ့လိုလောကရောက်အောင်သင်ပြီးပုံစံမျိုးသင်ပြီးရပါဘူးဗျာသူသင်လို့ရှိရင်အရင်ထိရောက်တယ်အဲ့လိုမျိုးပြင်သွားဒီဖြစ်တီချဲမအားတဲ့ချိန်တွေဆိုလို့ရှိရင်တော့ဆောင်ကန်ဝင်လာရခန်းထဲမှာဆိုတော့ဝင်လာဝင်လာပြီးဆိုတော့သူတင်တယ်ပြီးလို့ရှိရင်သူစာရီသူပြန်တွေးပေးတယ်မခင်နေဆိုလို့ရှိရင်လည်းစာလေးတွေတောင်းနေတောင်းတွဲလိုက်တွဲလိုက်လေးချက်ဟိုင်းနဲ့ပြန်ဟိုင်းနဲ့အဲ့လိုပုံစံမျိုးတွေရန်လုပ်ပေးတယ်အဲ့တော့အဲ့ဒီချက်ကတော့တော်တော်သဘောကျပါတယ်သူကအရင်လည်းတင်ကြနေသူတင်ကြတာလည်းတော့ effective ဖြစ်တယ်ဗျာကျောင်းသားတွေပေါ်မှာသူကလည်းအများနဲ့တက်တက်ကြွကြွနဲ့ဆိုဆံမတော့ဘုန်းချုပ်ကြီးလိုပဲပြောမှာပဲတကယ်တင်ကြဖို့မွေးဖွားလာတဲ့ဆံမတယောက်ပါပဲဟုတ်အဲ့ဆံမတော့တော်တော်လေးသဘောကျပါတယ်ဟုတ်ပါပြီ so ဟုတ်ပြီဒါဆိုရင် thank you the video sharing လုပ်ပြရဒါဆိုတခြားဒီထဲမှာ agenda တွေမှာကိုသဘောကျနေတတ်တဲ့ဆရာဆံမတယောက်ရဲ့အရေးတွေဘယ်လိုဆံမကိုကိုကနှစ်သက်တာလဲအဲ့ဆရာမရဲ့ဘလူရည်ချင်းကိုကိုကနှစ်သက်မိတာလေဆိုအဲ့ဒါလေးတွေတစ်ချက်တစ်ချက်တော့ဆွေးနွေးပေးကြပါဦးနည်းနည်းလေးစဉ်းစားရင်တမိနည်းလောက်ထပ်စဉ်းစားကြည့်လိုက်ပါဦး
你那得谁嘛？这样嘛，我们是给你吧。希望你天天安全。啊，好比爱这个，古镇里大家都也，我讲咯，平常不讲这路，比如马路，啊，那里的时候 sharing 路比较好。我可以写一些，虽然的话，English 的电车里的小马尼亚古了，多多再点些。English 小马都清楚，都清，可能还说嘞，都听我说比较比真嘞，哎呀，我表弟讲的不咯，他看也都也啥意思，俺们也当真比也不咯，对，你像 English 虽然的买点些，我讲了，你像小马说嘞，都要不在了，都真比在了，他看嘞，哪两真比两个再点些。哎呀，这个亲我婆婆嘛，你家新家路，你家电话也电话电你过来再给去。啊，好吧，好吧，再去等你，再去等你喏。可以，到时候闹车过，闹车不都是用嘞？我在那等的是啊，是啊，妈呀，都下班了。哦，zero a one，目标哦。哦，谢谢先，你想嘛，他没有适当的话点给他先，都把电查的那些，都念都伢讲的嘞，都是麻烦一批的先，都把不如他们都把好多 CDM 没老出现，二是咯，他没有那那谁多，他没有老批多的先，谁多的没老批多，姑姑你打开的先嘛，姑阿家的先嘛，CDM 没老出手的。一直切到奶奶哩，对，妈妈你得切到无线，你得那个啥嘛，妈妈你得切到无线，对比嘛线。不好意思，今天在古罗哪里玩嘞？这趟子是要哦，妈妈姑，你得开嘞，才跟你聊哦，把你的嘞。你得开来切，应该是对吧？啥么电的不鸟哦，先对吧？啥电都没切了，丢个工农对吧？工农树上开来先，阿边对吧？电查的那些，啊，都电别路呗，过来谁了嘛？啥电查的？我都来姑姑那提醒着那来些，那不叫电查嘞，阿妈刚过来些，都要记住的发的些。啊，咱们记住了这个先。好棒的，等你。现在看你哪里比外？所以就是如果今天怎么样？谢谢 Marie 的，刚好把那布呢在这，carry 这 racing 不露哈里去嘛嘞？喏，不露谢嘛，公司没有个国外在线在这里，就是说查理的个跑出去了哦。也 thank you for sharing 喏，但是哪里有到来报名？094。好，给你写。那就那再给你写，我就那就那个这个那个，写过来写两开单的不行，让你妈写也定价也要写一下喽，这国家也是，他写也出价也写个厉害对吧？那这啥么玩意你都写对吧？你一张嘛，就那就那啥嘛，你也不管你一样的定价对不对？那啥么玩意你都写对不对？一张哪里有对吧？他代表几啊？这些他一张哪里不？哈喽你嘞，就装好嘞，门口我输嘞，没输嘞没。哎，叫那里啥路你那里嘛？哎，你把人家这个表你啊，说啥路的啊？哪表？可能有这个表啊，是多少公分比较？好多啊，我去，而且多啊，都有啥的呢？老古这姑娘不好办呢，老是对叫哪里的，可以有啥的我去？好，还有钱的我再让他去。对，没关系，I will not take care of this to me. 不过，Bobby, thank you for sharing the me. Okay, 那是哪天要再到来 Bobby, when to when? 好歹提前下了。你咋样了？他们怎么咋的是呀？我们家一会儿提前他们，他们要新的提前都要东西，都应该什么的，他们有现在那种多，像沙丁的，像二级片的，都可能有的，像啊这个鲫鱼片。马上有抢水包，那咱们多少里？90就40就三码的路呗。你看，俺住这里偏的，这里的路现在水库的地，这里的八块钱的算的多地。你好以前来的报告呢，咱们爱提钱，对嘛？刚才那库是送多少钱？过分没偏钱送多少？对，以前等于这里的哪有嘞？这要新交钱嘞，比如说的。然后啊，就哎喽，intro 八片嘞，隔离有了嘛，对吧？所以可能嘞，所以写的些，对吧？喽，那他要是写，那要是可能嘛，送多少的？啊，这个都是小猫嘞，不管嘞，说小猫，特别小猫也以前的呀，都提到因为以前的呀，他老了也嘛，真的没办法弄。
Thank you for sharing that. I mean, okay, that's another 009. ห้องกันเช็คตมี่อาจจะรู้ในยาวเช็คเกรเทนว่าเนี่ยมาซาติเชยไปวันติเชยไปวันติเชยจะรู้ตุจ้ารู้ไอ้ตุบาเราไปไหนนะอันนู้นตุลุงยูคิดมาว่าเนาะกูว่าตุบาเราไปไหนนะไปเราลงไอ้ที่กูต้องทาจะรู้ว่าลงมือทำไม่เนี่ยกงเนี่ยชิมยาไหนเนี่ยเดี๋ยวเนี่ยมาซาติเชยจะรู้ว่าสาวเอ็ดดี้ทัศน์ก็เนี่ยค่ะเป็นพ่อคนเนี่ยตัวก็ลองเอ็ดดี้อุปงยาส่วนแล้วอุปงยาจะเชื่อมใจเลยใช่ไหมรัฐบาลส่วนแล้วใช่ไหมรัฐบาลจะเอาหนีไปลงเยอะจบใจเลยมั้งเนาะอะไรนี่เลยทบใจแล้ววะเดี๋ยวกูอังกฤษสายติเชียร์เดี๋ยวกูเลยทบใจว่าเลยตัวอันนี้เนี่ยอาจารย์เวลาอาจารย์เชฟอยู่อาจารย์วันดีดีใจทัศน์ก็จะเอาลูกดังของกันเนี่ยอาจารย์วันดีเลยเนี่ยเลยตัวพี่รอลงเยอะเนี่ยตัวทบใจว่าเลยใช่ฮัลโหลฮัลโหล thank you for sharing that on ตอนนี้เคตอนนี้น้องดิออนลิเทฟออนไลน์เมส024เคดีเซ่ทำไมอ่ะทว่าจะในตอนเสียหายมาทำไมดูเงี้ยลิแต่แกอู่เมาสาลีลิเนี่ยที่ด้วยเล่าเองกันเนี่ยเนี่ยตั้งแกอะไรบ้างเช่นดีเซ่เสียมาสุดหรอโปรไลสุดหรอดูว่ากะลีนั่งกะลีนั่งในช่วงนั้นไม่ยอมมุกแต่สู้สุดชีเลยเนี่ยเป็นลูกยังรู้สึกแบบโอเคมาลูกสินะไอ้เสียมาจะอารมณ์พอเป็นเนี่ยอากงลงไลฟ์เล่าไปละชูเชมาส่วนเนี่ยชาวบ้านมีบ้านเดียวมาลาเราส่วนเนี่ยดูโครงสร้างนัดตัวบีเลยอารมณ์ตะคุกันเลยเนี่ยเพียงเลยอากงเล่าไปละดูดีไม่ใช่แอมดาเดมิโรยังเงียบว่ากันเนี่ยเสียคุณไม่มีเดียวเสียที่เช่ฮัลโหลพี่ที่ดูมีไอเดียมาเอ้ sharing นักการ์ดนี่เห็นอาซ่า sharing นักการ์ด sharing นักเซนเนอร์ดูโกลาบีบ่เนาะ so เออตอนสุดยินดีที่สรุปดีมาอันนี้เปลี่ยนชื่อจริงอ่ะแกลองสรุปดูเป็นลูกเสียงมือริโก้ที่สรุปว่าทบูจ้าจ้าตัดเลยบ่เนาะคลีริทบูจ้าจ้าตัดเลย so ที่เอาเบลดอร์เทมาส่วนใหญ่ไหมคะเสียงก็เอ็มมาเรมโฮเจ้ามาเรมโฮกูเอ็นเอที่อยู่บ้านไลฟ์ดีโอคือยูไซดีเลยทำไมเชียร์ยูอาร์เอ็มมากูเชียร์ยูอาร์กูเลยกำลังฟิวไหนส่วนชีเลยบ่เนาะโอซ่าเลยจีมาเลยบ่สรุปที่ลูกเสียงมือริเลยชีเลยป้าทายกูจ้าจ้าไปไหนเนี่ยเสียงมือริส่วนเล่นตัดเจအမေက active ဖြစ်တယ်တက်ကြွနေတယ်ဆိုတော့ဆရာဆရာမတွေကိုလည်းနှစ်သက်တယ်ပြီးတော့တဦးတယောက်ချင်းစီကလေးတဦးတယောက်ချင်းစီကိုခယူးဆိုင်တက်တဲ့တိနာလဲနေတဲ့ဆရာဆရာမတွေကိုလည်းနှစ်သက်တယ်ပြီးတော့ smart ဖြစ်တဲ့ဆရာဆရာမတွေပေါ့နော်ထမြက်တယ်ဘာသာရပ်ကိုကျွမ်းကျင်ပိုင်နိုင်တယ်နောက်တော့ပဟုတုတနှံ့ဆက်တယ်ဒီလိုဆရာဆရာမတွေကိုလည်းနှစ်သက်တယ် nowကလေးနဲ့ပတ်သက်လို့ကလေးကိုစိတ်ဝင်တစားရှိတယ်။ဟိုကလေးရဲ့ဖြစ်သမျှအကြောင်းအရာကိုလို့မယုံမရှာဟာလား။ဒါရောမှလစ်မြူရှူတာမျိုးမရှိဘဲနဲ့ခရူးတစားရှိတဲ့သူမျိုးကိုနှစ်သက်တယ်။ဆောက်ဟုတ်ပါရဲ့နော်။အားလုံးကိုချုပ်ငုံမိမယ်ဖြစ်ပါတယ်။ဆောက်ဟုတ်ပြီ။ကဲဒါဆိုတော့ဒီစရုံမှာဒီမှာ kinds of the teachers မှာဒါဆိုရင်အဲ့ဒီလိုဆရာဆရာမတွေဟာဘယ်မျိုးစားတွေမှာပါကြတယ်လဲ။ဆရာ born to teach တကယ်ကိုပဲဆရာဆရာမဖြစ်ဖို့မွေးဖွားလာတဲ့ဆရာဆရာမတွေပေါ့နော်ဆိုအဲ့တော့နောက်တစ်မျိုးရှိသေးတယ် born and should not teach တဲ့ဆရာ another question should never have been born ဒါဆိုရင်ဒီစရုပ်တွေကရောဘလို့ဆရာဆရာမမျိုးဖြစ်လာဖို့အတွက်ကြိုးစားကြတယ်ဟောစဉ်းစားကြည့်ရအောင်အဲ့တော့ဒူရီမှာကြုံတွေ့ခဲ့ရတဲ့ဆရာဆရာမတွေအများကြီးပဲအဲ့တော့အဲ့ဒီမှာကိုမနစ်သက်တဲ့ပေါ့နော်ကိုနဲ့အဆင်မပြေတဲ့ဆရာဆရာမတွေတော့ရှိခဲ့ဘူးသလားရှိပါရဲ့အဒီချေအာဟုတ်ပြီရှိတာပေါ့ရှိတယ်ကိုနဲ့အဆင်မပြေတဲ့ဆရာဆရာမတွေရှိခဲ့တာပေါ့ဆိုတော့ဟုတ်ပြီအဲ့ဒါလေးရော sharing ညာလုပ်ခြင်းလေးပါโอเคโอเค1 2 1 reset ทําได้แต่ไม่เกี่ยวหรอกสอรี่ตะมี่ I can't hear you
Hello, when do you want to die? I'm doing them. Sorry, did you want to die? No, when do you want? Time gone, actually. Does it, oh, this is 024, would you like me, no? Yeah, 024, you're the same. I好，第一个线。hope you don't be. 你从个啥马里亚特罗，特罗啊，比如说，咱来打不？啥多的多，咋个来不着？啥么多的多多？现在是你那里身边的路，啥啥马路跑不拢啊？有出那比如啥啥呐？比如说，他不啥马要啥也不打算，都也打的没有被破壁，离别了。都那啥都出现嘛，啊对对，都留呗，不必了。哎，为啥别了？我上面都给我批了没说那嘛？都把大爷说，哎，都出现还有呗，表不了的，他们就表不了，我都帮山里的写给外些。好吧哩，好吧哩，阿是老弟要打来包没？68。哦，之前都没有来玩家了，像之前啊，之前一样增加高没了，现在现在购买的比较少，之前给啥也偏多了，家了奶奶，之前比较之前在本来的这个叫叫嘛奶奶，现在阿老没有玩了奶奶，奶奶在本来在玩的工作没有玩了，这边多玩的都都玩的，毕竟现在玩的比较少，本来也多了嘛。这边太多了，像我们邓家木那段也是比较难了。等于我讲的是人家讲的可以的，是因为这边人家讲的可以的，他讲了，哎，你讲了，人家讲我们考究，就是把他留心过去了，然后人家讲我们在前面工作里，哎，你弄好表演，讲我等你们等比以前那个工作没去多了，然后，好到吧，时候知道吧。好吧，Tommy, thank you for sharing 嘛，他今天其实是也压力不咯，So be，那是94不是过来没咯？好，OK 吧，亲。好，那你在这些路上的话，我们去过些，但没股票来嘛，利率的嘛，不啦，路线些。今天路，今天利率不的些，今天利率的话。都爱的嘛，去做那地产的保险。格里亚西亚嘛也，我表弟我听的些，都啊啥米啊，有哦，啥米啊啦？我西亚嘛噶，这格里亚，哎格里西亚些，都也没啥子 background 嘛的，嘛噶，还是开嘛水泥啊这些，都啊，哎格里亚这西亚嘛也没有苦啥吧？哎，都啊得苦吧？是不是？西亚嘛噶都啊别别啊些，都在都啊不如去做来说这。像我录的工作啊，都啊苦嘛，都挨人没时间，现在那路上天气没修，都挨人没做哩。都得苦嘛，得苦嘛，是不是？路上也你的嘛都没有听必要。到温泉的路上嘛，没水都嘛泥嘛还是，哎，我之前都没有，路家都家的嘛，就背来给，都没有之前的那没得苦，是不是？路来这段都我都没有，你那里也泥嘛，得苦嘛，是不是？都没有必要啊，不行。都一看，这里也讲嘛的没必要了，那白嘛的。看下去，都几个地下看不起的，都天天的去，都闹半天的，都啊哩，固体的啵，都啊容易把危险嘛，代表，嗯了嘞，都也，你呀都看不起啵，现在路里呀都，没理着，哎都皮皮，几个都皮皮，都说也没看见啥，我的去，哎呀，是呀，噶都啵嘛，也看不起的，热的场面天天去，都是呀嘛，没有我们再保险。好不好意思，好不好意思，真不高兴啊！不，Thank you 啊，喏，阿是 When do when 是你们的米，这次我不点配米丢几包。OK，姐姐，这是啥呀？想想你的米。哦，哇，都没有加入过来的嘛，这些都没有干些事啊，我呢，哎呀，还有没有没给我这些？他们没有没给我什么嘞？涨得嘛低呀，还有涨得这多少的那些嘛，没有说嘞低呀路，都还有对面深深的些啊，我呢，他们涨嘛加入，都没有那那里沙呀嘞，他们发的这些。还想做嘞，讲嘛笑嘛，咱们拿出嘞，我的拉皮算那么的，咱只能做嘛，只能做嘛，一路一个票钱，一路票票，一片嘛最皮算一家了嘞哩，一片嘛最皮算一家嘞，可以嘛可以啦，一路冇分嘞，别人在只能做嘛，只能做嘛，路票了，等下今天他们又歪了呢，ACIE image 高面皮算，他们又傻了呗，对吧？哎，是啊，也能买个表演，都把第六一个表演出来，都也 image 高明，哎，录一遍，录的也明显了。比如说，比如说，你说，
အတန်းထဲမှာစတင်နေလေလေအလိုခဏကလေးတွေ exercise လုပ်နေတဲ့အချိန်ဆိုရင်သူကသမီးရဲ့မိသားစုချောင်းလာမိရလာမေးပြီးတယ်ပိုင်လုံးနေရလဲပေါ့နော်အဲမိသားစုကဘယ်လိုမျိုးလဲအဲ့လိုပေါ့စီးပွားရေးတွေချင်းမိရတက်ခန်းလုံးကတိတ်ဆိတ်နေတဲ့အချိန်မှာသမီးကိုအဲ့ဒါကိုမိရအတော့မကြိုက်ဘူးချင်းမကြိုက်ဘူးဒါမဲ့လေဟိုသူ့နဲ့သမီးနဲ့ရဲ့ relation မှာအဲ့လိုအချင်းဆက်မမိတာပေါ့နော်ဟိုခုနအဲ့ ATA ပြောပွဲနော်အဲ့လိုမျိုးဟို what choice ပေါ့သူပြောနေတဲ့ကိုသူပြောနေတဲ့ target နဲ့ကိုပြောနေတဲ့ target နဲ့အဲ့လိုလွဲနေရလားတော့မသိဘူး direction လွဲရလားအဲ့လိုမျိုးလွဲရလားတော့မသိဘူးဒါမှမဟုတ်ပဲတက်တက်ပဲသမီးကိုအဲ့လိုမျိုးလှုပ်ရှင်လာတော့သူကအခုထိမသိဘူးဒါမဲ့အဲ့တုန်းကကိုယ်တိုင်အရွယ်မှာတော့ခံစားခဲ့ရတဲ့ခံစားချက်ကြီးတော့လုံးဝမကြိုက်ဘူးဒီချင်းသူ့ကိုမုန်းတယ်လို့ပြောတာမဟုတ်ပဲနဲ့ပေါ့နော်အဲ့လိုမျိုးပြောအဲ့ဆရာနဲ့ねအရင်လဲတောက်တော့ကြတော့အဲ့လိုမျိုးပေါ့အတန်းချိန်ကိုရက်တောက်ပြီးလာရတယ်ပြီးတော့စိတ်ကူးပေါက်ရင်ပေါက်တဲ့ဟာတွေလာမိရဲ့ချင်းအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးကိုတဘောမကြားခင်စိတ်ကအဲ့လိုကလည်းကိုကနားလေနိုင်စွာရှိရဲ့အရွယ်ထိမရောက်သေးတော့သမီးရဲ့လိုအပ်ချက်လည်းပါရင်ပါမှာမို့ဒီရှင်သူဆိုးတာပဲမဟုတ်ဘဲနဲ့သမီးဘက်ကလိုတာရင်လည်းပါရင်ပါမှာမို့ဒါပေမဲ့သမီးအဲ့တုန်းကတော့မကြိုက်ခဲ့ဘူးဒီရှင်အဲ့ဒါလေးပြောချင်တာပါဟုတ်ပါပြီဟုတ်ပါပြီလည်းကျေးဇူးတင်ပါတယ်စတီချင်းမှာဆရာလေးတွေလည်းပါမယ်ထင်ပါတယ်နော်ဒါဆိုဆရာလေးတွေရောအဲ091ဟုတ်ပါဘူးကြည့်ရှင်အေးကြရအေးတိုင်းဟုတ်ဟောကျွန်တော်ကတော့ရှစ်တန်းတော့ကျွန်တော်တော့ကိုပိုင်ချောင်းမှနေခဲ့တာဆိုတော့ရှစ်တန်းတော့ခိုင်းဆရာတော်နည်းနည်းလေးသဘောမချယူပါဘူးကြည့်ရှင်ဟောဘယ်လိုမျိုးလဲဆိုတော့သူအိတ်ငိုက်ပြီဆိုရင်တော့မှတန်းတော့သူအိတ်ရှင်ပြောင်းသူကတူမလို့ခနဲ့ကျောင်းသားတွေကိုတမျိုးမဟုတ်တမျိုးစာကြည့်နေတဲ့ကျောင်းသားတွေကိုလိုင်းနောက်ဆက်ပြီးစကားပြောတာမျိုးပြီးတော့တန်းလုံးခေါ်ပါမှာတည့်ရက်ခိုင်းတာမျိုးပြီးတော့ဒီချက်အလကားနေတဲ့ကျောင်းသားတယောက်ကိုလည်းဒီတိုင်းလက်ရိုက်နေတာမျိုးရှိရတဲ့ချက်အဲ့ဒါကြောင့်ပါဗျ။ပြီးတော့သူအခုဆိုရင်တော့အခုကသူစကားစစစ်တက်ထဲဝင်သွားတဲ့ချက်အဲ့ဒါကြောင့်ပို့ဆိုးရတာ။သူဟာ2021အစပိုင်းမှာCDM လောက်ပါလားလို့ကျွန်တော်တို့အကုန်လုံးចောင်းသားတွေရောတဲ့ចောင်းဝခိုင်းရှာရှာမှာရောတိုက်တွင်းသေးတယ်။သူက CDM ဆိုတာပါလေတဲ့ CDM မလုပ်နိုင်ဘူးတဲ့အဲ့လိုလဲပြောတာ။အဲ့လိုဆိုတော့သူ Facebook account တစ်ခုလုံးနဲ့လာအဲ့တဲ့နှစ်ခုလုံး block ပေးထားလိုက်တာဒီချင်ဟုတ်ပါပြီ။အဲ့ဒါတော့နည်းနည်းသဘောမကျမိဘူးဗျ။လမ်းမှန်ကိုပြနေရတော့မှသူကတော့ငင်းပယ်ပြီးလက်မခံနိုင်တဲ့သူမျိုးဖြစ်နေတာပေါ့နော်သူကိုယ်တိုင်ရှာတယောက်ဖြစ်ပြီးတော့အဲ့ဟုတ်ပါပြီ။နံပါတ်ကိုပြနေရဲဆိုတော့ဒီနေ့မှာတခုလေးပြောစီရလေးကောင်းနေရောလားလို့ဆရာဂျာစီအကြောင်းသားတွေကလည်းဆရာမတွေကိုနံပါတ်ကိုပြနိုင်တာပေါ့နော်အာဟုတ်လဲချော့နေရလို့ထင်ပြီးအကြံပေးရဆိုတော့ကိုယ်တိုင်လည်းပြုပြင်နေတယ်လို့ထင်ပါတယ်ဗျဟုတ်ပြီဒါဆိုရင်ကိုစီအောင်ကြည့်ရင်တော့အဲ့ဒီစကားလုံးတွေကိုမမေ့မိစေနဲ့ဒါဆိုတော့ကျွန်တော်တို့ရတော့ပြင်အတိတ်နေတဲ့တဲ့ဟဲ့ဆရာမတွေဖြစ်သွားရင်ဆိုရင်ဆရာဆရာလို့ခေါ်လိုက်ပြီဆိုတော့သူနိုင်ငံမှာတည်ရမှာဆရာဆိုရင်အသုံးလုံးကလေဆရာကြီးပဲဆိုရင်အသုံးလုံးအဲ့လိုပုံစံမျိုးဖြစ်တဲ့ခါကျတခါလေအတိတ်နေတော့အတိတ်နေသွားတယ်ဆရာမတွေကလေအဲ့လိုပဲတခြားဆိုလဲငယ်တော့ဘာမကြိုက်ခင်ဘူးလဲဆိုတော့မျိုးတခါလေတင်စင်းသွားပြီတော့ပဲနဲ့အာတခါလေကိုယ်စိတ်အတိုင်းပေါ့နော်ခလေးတွေကိုအဲ့လိုဆက်ဆံလိုက်မိတာမျိုးရှိတာပေါ့ဆက်ထားကြမှုကျွန်တော်အဲ့ဒါကြောင့်ကိုတတိလေးပေးရပါဆိုဟုတ်တယ်အဲ့ဒီကမမေ့နိုင်နဲ့ဘာဖြစ်လို့လဲကျောင်းသားဆိုတာဟာဆရာပြောသမျှနားထောင်ရမယ်ဆိုတဲ့ခက်ကိုမဟုတ်တော့အဲ့တော့ဒါကြောင့်မလို့နှစ်ဦးနှစ်ဖက်စကားလုံးတွေကိုကျွန်တော်ကအလေးထားရမယ်နောက်ကျောင်းသားကိုလည်းလေးစားပြရမယ်ပေါ့နော်ဆိုဟုတ်ပါပြီအဲ့တော့ဒါဆိုရင်အခုပြောထားတဲ့အချိန်မှာအမမတ်ရဆိုဆရာရီတဲမှာဆရာတဲမှာဆိုရင်ဥမာအရက်တောက်တဲ့ဆရာမျိုးတွေနော်အရက်တောက်တဲ့ဆရာမျိုးတွေဒီစံပြောချင်တာအရင်လုံးဝမတောင်းနေလို့ပြောတာတော့မဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ဖြစ်ပြီးပြောင်းလဲနေတာ။ဖြစ်ပြောင်းလဲလာတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအရက်ဆိုတော့ main key တွေနဲ့တော့မกินလာတော့ဘူးပေါ့နော်။ဆိုတဲ့အခါကျတော့အဲ့တော့အရက်တောက်ပြီးအတန်းသေးကိုဝင်လာတဲ့ခါမှမျိုးကြီးနောက်တစ်ခုဟာလားနေရောညာရောအရက်တောက်တာမျိုးကြီးအဲ့လိုဆရာစီအဲ့လိုဆရာကြီးဟာအကြောင်းသူတွေနဲ့ဆက်ဆံတဲ့အခါမှာအဆင်မပြေတဲ့အများကြီးဖြစ်နိုင်တယ်။ဒါဆရာလေးတွေတတိထားမှာဟာရင်ပေါ့နော်။
ဆိုအခုလောဆယ်တော့ကိုရမတောက်သေးဘူးဒါပေမဲ့နောက်တစ်ချိန်မှာစီးပွားရေးစင်မတည်တာစီးပွားရေးစင်တည်တာဟာလာအပေါင်းအသင်းကောင်းတာအပေါင်းအသင်းမကောင်းတာစသည်ဖြင့်ပေါ့နော်ဒီအကြောင်းပြန်ချက်မျိုးစုံဖြစ်လာနိုင်တာပေါ့နော်အကြောင်းပြန်ချက်ဒီအမျိုးမျိုးနဲ့ကိုကအရက်တောက်တဲ့သူတွေဖြစ်ကောင်းဖြစ်လာနိုင်တယ်ဆိုတော့ဒါပေမဲ့ဆရာမဆိုတာအက်တစ်ရှိတယ်နော်အခုပြောထားတဲ့အထက်မှာမကြိုက်တယ်မကြိုက်တာမကြိုက်တာတွေဆိုတော့တချို့တော့ဒီနေရာမှာကျေစရောကကြီးလိုက်နှစ်ပိုင်းတွေ့ရတယ်တချို့တော့ဆရာမတွေရဲ့အပြုအမူတွေဟာ habitual ပေါ့အမြဲတမ်းအလေးထားဖြစ်နေရမျိုးသူဟာဒီလိုပဲဥပမာဘန်းလိုက်တာမျိုးပေါ့စတော့အမြဲတမ်းဘန်းလိုက်နေတာမျိုးအဲ့လိုဖြစ်သွားတယ်နော်ဆိုတော့ဥပမာကိုနေကဆရာလိုမျိုးပေါ့ main ကလေးတွေနဲ့ပြောပကြီးစကားမျိုးတွေပြောတာမျိုးတွေဟာလားဆေကျော်တဲ့ရွယ်ပြူပေါ်ဝင်စားအယူရဲ့ဟာလား main ကလေးတွေကိုတပည့်ဆိုတော့အထပ်ဖုံးကြောတာမျိုးတွေနော်အဓိကဘာလဲဆိုတော့လူတွေမှာ ethic အဓိကပြင် professional တွေမှာ professional ဆိုင်ရာ ethic ဆိုတာအရင်ကိုအရေးကြီးတယ်နော်ဆရာမတယောက်မှာ ethic ရှိကိုရှိရမယ် boundary ထားကိုထားရမယ် limit အကန့်အသတ်ဆိုတာရှိကိုရှိတယ်ဆရာကြီးကိုဆရာမတို့ကမမိဖို့လိုတယ်เนาะဒါမင်းတို့တွေလည်းတစ်ချိန်မှာဆရာမတွေဖြစ်လာမှာဒီစပြောခဲ့ဘူးတယ်နှစ်ပေါင်းနှစ်ဒီအသက်20လောက်အထိဟဟလာအသက်20ကျော်ကနေပြီးမင်းတို့အသက်40နှစ်ပေါင်း40ပေါ့เนาะအသက်60ကျော်အထိအလုပ်လုပ်ကြမှာနှစ်ပေါင်း40 45နှစ်လောက်အထိလို့အလုပ်လုပ်ကြမှာအဲ့ခါကျအဲ့ကြအဲ့လိုမျိုးမှာဆရာကြီးဖြစ်ကြမှာဒါတွေကိုမမိသွားဖို့လိုတယ်ဘလူတွေဂျုံတွေ့ခဲ့ရတာအဲ့အတွက်ကြောင့်မလို့ငါဟာဘလူဆရာမမျိုးဖြစ်တဲ့လေငါဟာဘလူဆရာမမျိုးဖြစ်အောင်ကြိုးစားမယ်ဆရာဒီမှာပေါ့နော် when can be a teacher လူတယောက်ဟာဆရာတည်းရဲ့ဆရာဖြစ်နိုင်ပါတယ်ဒါဆိုရင်ဘာတွေကိုထည့်စင်လာမလဲကိုမကြိုက်တဲ့အချက်တွေရောကိုကြိုက်တဲ့အချက်တွေရောအားလုံးကိုထည့်စင်လာဖို့လိုလာတာပဲအခုဘတ်လိုက်တာရှိမယ်နောက်တစ်ခုဘတ်လိုက်တဲ့အချိန်မှာဥမာစီဘတ်လိုက်တာဒီဟိုအရင်ကလေးကဟာလာသူ့ရဲ့ဗီဇအပင်ကိုဗီဇအရာကိုရေးချမ်းသာတဲ့လူပဲသူကအိုးပြီးတော့ပေါင်းကျင်လာဆိုရယ်ငငယ်ကလေးကအဲ့လိုမျိုးလူဟာကြီးလာတော့ဆရာမဖြစ်တဲ့အခါမှာလည်းတပည့်တွေပေါ်မှာဖတ်လိုက်တာလည်းဖြစ်ကောင်းဖြစ်မယ်။နောက်တစ်မျိုးဖြစ်နိုင်တာကဥပမာစီးပွားရေးရုပ်တရက်အစင်မပြေတော့တဲ့အခါမှာကျူရှင်ဘက်ကိုဦးစားပေးလိုက်ရတာဇောင်းပေးလိုက်ရတာမျိုးကြောင့်လည်းဖြစ်ကောင်းဖြစ်နိုင်တယ်။ဆိုတော့အခြေအနေကြောင့်လည်းဖြစ်နိုင်တယ်လို့သူ့ရဲ့ habitual ကြောင့်လည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါနှစ်မျိုးဖြစ်နိုင်တာပေါ့။ဆိုတော့အဲ့တော့ဒီထဲမှာနောက်တစ်ခုဟာရှိသေးတယ်ဟုတ်လား။စကားပြောဆိုကြမ်းတမ်းလာတယ်။အော်ဒီတော့အကောင်လေးနဲ့အစင်မပြေလိုက်អော်ရေဆိုတာမျိုးတွေ။ဘာဖြစ်လို့လဲ?တကယ်ကတော့ဒီဟိုဒီစရုပ်ပြောရမယ်ဆိုရင်အချီရေးအိမ်အောင်ရေးစီးပွားရေးအရာရာတိုင်းဟာလူတွေထဲမှာမဖြစ်မနေပါဝင်ပတ်သက်နေတဲ့အကြောင်းကိစ္စတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီစရုပ်မှာအဲ့ဒီဟာတွေရဲ့လွှမ်းမိုးမှုတွေကိုလူဟာခံရပါတယ်။လူလို့ပြောတဲ့အတွက်ကြောင့်မို့ဆရာမတွေလည်းအဲ့ဒီအချက်အကြောင်းအချက်တွေရဲ့လွှမ်းမိုးမှုတွေကိုခံရလေရှိပါတယ်။အဲ့ဒီဒါပေမဲ့အဲ့ဒီဟာတွေဒီတကယ်ပြောရရင်ဥပမာပေါ့နော်ဒီထဲမှာကလေးတွေဆိုလဲဒါဆယ်ကျော်သက်အရွယ်ဖြစ်သွားပြီ။ဖြစ်လာတဲ့ခါကျတော့ဥပမာဒီမှာရည်စားထားတဲ့သူတွေလည်းရှိမယ်။ဟုတ်လား။ရည်စားမထားဘူးတဲ့သူတွေလည်းရှိမယ်။ဒါမင်းတို့တွေကဒါတွေကိုနည်းနည်းလေးလိုက်ပြီးစဉ်းစားဖို့လိုတယ်။ဟုတ်ပြီ။ကဲဒါဆိုတော့ဥပမာအဲရည်စားစားထားတဲ့တတိယဆိုရင်လေဟာလာအမြဲတမ်းဒီရည်စားအကြောင်းပဲတွေးမိနေတာမျိုးလို့ဟာလာဥမာရည်စားနဲ့ပွဲနေရဲဆိုလဲစိတ်ကနေပြီးတော့တလုံးလုံးနဲ့ဟာလာအချိန်တိုင်းဒီလိုငိုချင်းနေရမျိုးဒါလည်းဖြစ်နိုင်ပါတယ်။ဘာဖြစ်လို့လဲလူတွေမို့လို့ဟုတ်ပြီဒါဆိုတော့လူတွေမို့လို့ဖြစ်နိုင်လာတော့မှန်နေဒါပေမဲ့ဆရာမလည်းဖြစ်နေသေးတယ်။ဆရာမတယောက်လုံးရမယ် ethics ဆိုတာဟာလည်းရှိနေသေးတယ်။ဆိုတော့ဒီလိုကဒီအချက်တွေလည်းထည့်စင်စားအောင်ပါပေါ့နော်။Sorry, did the background on any suit the line? So, I'm sure. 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 I'm individual difference ဆိုတာရှိတယ်။လူတိုင်းလူတိုင်းဟာလာတဲ့ background တွေမတူကြဘူး။ဒါရှိမှလည်းဒီစရဆွေးနွေးခဲ့ပြီးပြီပေါ့နော်။လာတဲ့ background တွေမတူကြဘူး။ family background တွေမတူကြဘူး။ family background မတူတဲ့အတွက်ကြောင့်လို့အိမ်ချင်းကနေတဲ့မိသားစုနှစ်ခုတောင်မှထားတဲ့ value တွေမတူကြပါဘူး။နော်။ဒီဘက်အိမ်ကတက်တက်ရှင်းရှင်းနေတတ်တယ်။တက်တက်ရရနေတတ်တယ်။ဒီဘက်အိမ်ကအမိုက်ကိုပြစ်ချင်ရပြစ်ပြီးနေတတ်တယ်။ဘေးချင်းကရဲ့အိမ်ဟဟလား။ဘာသာရေးလည်းတူတယ်၊စီးပွားရေးလည်းတူတယ်၊စိုးအောင်တော့တံမိုးထားမှုတွေကမိသားစုတစ်ခုနဲ့တစ်ခုတော့မတူကြဘူး။
အဲ့တော့ကြောင့်မလို့ diversity များပါတယ်နော်ကျတော့လူပတ်ဝန်းကျင်ဆိုတာဟာ diversity မတူကွဲပြားမှုတွေနဲ့စုစည်းထားတာပါဒါဟုတ်တယ်ဆိုတော့နားလည်ပြီးလို့လုပ်တယ်ဟုတ်တယ်ငါကဗုဒ္ဓဘာသာမလို့ဟလာခလေးတိုင်းဟာဖျားရှိကိုရမယ်ငါအတန်းထဲမှာရှိရခလေးတိုင်းဟာဖျားရှိကိုရမှာပဲဒါဖြစ်သင့်ရလားဟုတ်ပြီသူနောက်တစ်ခုကကြတော့ဒီဘာသာရေးတွေဟဲ့လားအတူမျိုးရေးတွေအော်ဒီကလေးတယောက်ကတော့ပမာလို့ရေးလဲလဲမပြောတတ်လို့တော်တော့နေ့ကဘာမှစာမပြီးဘူးဒီလိုလုံးသိရင်လားဟုတ်လားတပည့်ဟာတပည့်ပေါ့အားလုံးကိုတန်းလေးကိုရောက်လာတယ်ဆိုရင်လူတိုင်းလူတိုင်းမှာမတူကွဲပြားတဲ့ချစ်စရာကောင်းတဲ့အပြုမှုအလေးထားကွဲပြားခြားနားမှုတွေရှိကြတယ်ဒါကိုဒီစရုပ်ကလက်ခံပေးတတ်ဖို့လိုတယ်နှလုံးသားကြည်ကြည်ထားတတ်ဖို့လိုတယ်ဆရာဆရာမတယောက်ဟာအခုဒီမှာတမီးပြောလိုက်တဲ့အချိန်မှာမကြိုက်တဲ့ချက်တွေအများကြီးပဲ။နော်မကြိုက်တဲ့ချက်တွေပြောသွားတာကြီးအများကြီးပဲ။ဒါဆိုရင်ကိုဘလူးဆီယာဆီယာမမျိုးဖြစ်အောင်လုပ်ကြမလဲ။နော်တစ်ခါတလေကြရင်ခီရွက်ချက်ရှိတာမဟုတ်ဘဲနဲ့လေတစ်ခါတလေမှာပေါ့နော်ဗန်လိုက်မိတာမျိုးတွေဖြစ်သွားနိုင်တယ်။ဥပမာဘလူးဟာလဲဆိုတော့အရေးပုံများအဖြစ်ဖြစ်တတ်တာလေ။ဖြစ်တတ်တာကဘာလဲဆိုရင်စတော်ရဲ့ကလေးကိုအလေးပေးမိတာ။ဥမာသားပါတော့ဒီတန်းထဲမှာပေါ့အော်ဟုတ်ပြီတကယ်မေးလိုက်တယ်မေးလိုက်တိုင်းမှာဒီကလေးကအငဲနဲ့ပြန်ဖြေတယ်ဆက်ဒီတန်းနဲ့သူနဲ့ကတော့အရန်ကိုဘယ်လိုပြောမလဲကိုက်ညီနေတာပေါ့နော်ဆိုတော့အတော့ဆိုဒီကလေးတယောက်ကိုပဲတကယ်စတင်ပါလားဒီကလေးတယောက်ရဲ့ညင်ညီကိုလိုက်ပြီးတော့ပဲစတင်ပါလားတခြားကလေးတွေတခြားကလေးတွေဘယ်လိုမဆိုင်တော့ဘူးလားဒါပေမဲ့အဲ့လိုတော့ရည်ရွယ်တာမဟုတ်ဘဲနဲ့တခါတလေမှာဘယ်လိုပြောရမလဲခလေးနဲ့ကိုစတော်ရဲခလေးဟာပို့ပြီးတော့ဆက်ဆံရတာအဆင်ပြေတာပေါ့နော်ဘာဖြစ်လဲဆိုတော့ဒီစာရီကိုသူကောင်းကောင်းလိုက်ပြောနိုင်တယ်ကိုမင်းကောင်းကောင်းဖြေနိုင်တယ်ဆိုတဲ့အခါမှာမတိလိုက်ခဲနဲ့အဲ့လိုဖန်လိုက်မိသွားတာမျိုးကြီးဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ဒါသူဆရာဆရာမတွေဖြစ်လာပြီဆိုတတိထားမယ့်ဟာတွေပေါ့အဲ့တော့ကိုစာတင်ခြင်းနဲ့မှာအဲ့ဒါစလုံးလန်နာတွေပါကောင်းပါနိုင်တယ် learning disable ခလေးတွေပါကောင်းပါနိုင်တယ်ဟိုအငြိမ်နေလို့မရတဲ့ခလေးတွေပါကောင်းပါနိုင်တယ်နော်ဥပမာမိသားကပုံဝင်မိသားကဥပမာမိသားတွေကကွဲဖို့ကောင်းဖို့ဖြစ်လို့ဝန်းနေနေတဲ့ကလေးတွေပါကောင်းပါနိုင်တယ်စိတ်နဲ့လူနဲ့မကတ်နိုင်တဲ့ကလေးတွေပါကောင်းပါနိုင်တယ်ဟဲ့လားခုနပြောလို့မိသားရဲ့ background ကဟိုပေါ့နော်အဲလူမှုရေးအခြေအနေပေါ့လူမှုစီးပွားအခြေအနေရာနေကြနေတဲ့အတွက်ကြောင့်မလို့ဖိုက်စားနေတဲ့ကလေးတွေလည်းရှိကောင်းရှိနိုင်တယ်ဒါမျိုးစုံဖြစ်နိုင်တာပေါ့ဆိုတော့အဲ့ဒီကလေးတွေကိုလည်းဒီစိုးတွေကစောင့်နေကြည့်လို့ရတယ်ဟဲ့လားဒါမင်းတို့ကိုယ်တိုင်လည်းဒီမှာတငယ်ချင်းတွေကိုယ်တိုင်မဟုတ်ရင်တော့မှဒီမှာတငယ်ချင်းတွေ sharing လုပ်သွားကြတာနားထောင်ပြီးသွားပြီအဲ့ဒီခါကျတော့ကိုယ်ဆိုရင်ရောဘယ်လိုဆရာဆရာမကိုကြည့်အောင်လုပ်မှလဲငါရောမတော်တဆဆိုသလိုအခုဒီမှာမကြိုက်ဘူးလို့ပြောသွားတဲ့ဆရာမအမျိုးအစားတွေမှာညာငါရောပါသွားနိုင်သလားကိုယ့်ဘဘတစ်ချိန်လုံးသုံးသပ်နေလို့ရယ် professional development ဆိုတာဒီဆရာဒီ life long learner ဆိုတာဒီအသည့်အသက်တွေကိုလေ့လာတာအပြင်မှာဗာလေငါဘာလိုအပ်နေတယ်ကိုကိုကိုတုံ့သက်ခြင်းဟာလေအရေးကြီးဆုံးတစ်ချက်ပဲနော်ဒါကြောင့်မို့ကိုကိုကိုတုံ့သက်တယ်လို့မျိုးနောက်ဒီထဲမှာခုနတအားတယောက်ပြောသွားတယ်လို့ပါပဲတကယ်လို့များတပည့်တွေကနှံ့ရင်နှံ့နဲ့အမှန်တရားကိုလာပြီးတော့ထောက်ပြရဲဆိုရင်လေလက်ခံပေးနိုင်စွမ်းရှိတဲ့သဘောထားကြီးမြတ်မှုတွေလိုအပ်တယ်ခင်မတူတော့ဟုတ်လားစီလုံးနဲ့ထားရိုက်လို့လည်းမရတော့ဘူး။ငါပြောတာမှအမှန်ငါပြောတာပဲနားထောင်ဆိုတာ။ကိုကဒီနေ့ဒီအင်တာနက်မှာဒီစာကိုဖတ်လိုက်ရလို့အဲ့ဒီစာကနည်းနည်းပြန်မှန်ပါမယ်လို့လည်းအာမခံလို့ရတဲ့ဖြစ်မဟုတ်တော့ဘူး။အဲ့ဒီအခါကျတော့ကိုပြောတာမှဆရာပြောတာမှအမှန်ဘာလို့လဲပုံနေထဲမှာရေးထားလို့။ဆိုတော့မျိုးတွေနဲ့ဒီစရုပ်ကဒီကလေးတွေကိုဆက်ဆံလို့မရတော့တဲ့ဖြစ်ဖြစ်လာဘူး။တော့အဲ့လိုဖြစ်လာတဲ့အတွက်ကြောင့်မလို့ဒါပြောတဲ့တစ်ချက်ဟာလည်းပြစ်ထားစရာအချက်ဖြစ်တယ်။နော်။အဲ့တော့ဒီမှာအခုပြောထားတဲ့အထဲမှာဆိုတတိထားစရာအချက်တွေအများကြီးပဲပေါ့နော်ဟုတ်ပြီအဲ့တော့ဒါဆိုတော့တို့တွေကဒီကိုဟာ when can be a teacher ဟုတ်ပြီမင်းဟာဆရာတယောက်ဖြစ်နိုင်ပါတယ်ဘယ်လိုဆရာမျိုးဖြစ်မလဲဆိုတော့မင်းဟာဒီအချက်တွေပေါ်မှာမင်းဟာထည့်သွင်းစဉ်းစားနိုင်နေဆိုရင်တော့မင်းဖြစ်ချင်တဲ့ဆရာတယောက်ဖြစ်လာတယ် What teachers were ကိုဘယ်လိုဆရာမျိုးတွေကြုံတွေ့ခဲ့တယ်လဲ No what they did ကိုကြုံတွေ့ခဲ့ရတဲ့ဆရာတွေကဘလို့ဆရာမျိုးတွေလဲသူတို့ဘလို့အပြုအမူတွေလုပ်ဆောင်ခဲ့တယ်လဲအဲ့တော့လူသေးသွားတာနဲ့လူတော်မသေးသေးဘူးနာမည်သေးသွားတဲ့ဆရာတွေလည်းရှိတယ်လို့မျိုးလူသေးသွားပြီမဲ့နာမည်မသေးတဲ့ဆရာတွေလည်းရှိတာပဲအခုပြောသွားတဲ့အထက်မှာ
ဟုတ်လားဒါပြောတော့တာဆိုရင်10ယောက်လောက်ပဲရှိတယ်ဒီ10ယောက်လောက်ပဲရှိတဲ့အထဲမှာတော့မဟုတ်လားဒီလိုဆရာဆိုတော့မျိုးစားအများကြီးကွဲသွားတယ်တော့အဲ့တော့ကိုဟောင်းရောဘယ်လိုဆရာတယောက်ဖြစ်ချင်သလဲဘာတွေကဆရာတယောက်ရဲ့ behavior တွေကိုလွှမ်းမိုးတယ်နော်ဆိုအဲ့တော့ကျောင်းသားတွေရဲ့ဟုတ်လားကျောင်းသားတွေရဲ့အောင်မြင်မှုတွေရဖို့အတွက်ဆရာတွေရဲ့လမ်းမောကဘယ်လောက်တောင်ရှိသလဲဟုတ်လားအဲ့တော့ဆရာမကတော့တကူတစိကတ်ပေးလိုက်တဲ့ကလေးတယောက်ဟာဘာရင်များထပ်ဖြစ်လာအောင်လဲသူ့ဘဝနောက်ပိုင်းတစ်လျှောက်လုံးမှာမတည်မချင်းဘာရင်များဖြစ်လာမယ်လို့တို့တွေညှို့မဲ့လို့ရမယ်နောက်တစ်ခုအခုပေါ့နော်မင်းတို့တွေတီချာတို့တွေဆိုရင်လည်းအသက်ဒီပေါ့နော်ဟို10တန်းအောင်ပြီးတဲ့အချိန်ဆိုတီချာတို့ခေတ်တည်းကတော့16လောက်ဆို10တန်းအောင်ပြီးကို18နှစ်လောက်နဲ့ဒါဆိုဒီ first year ကိုရောက်ကြတယ်ပေါ့ဟုတ်လားအဲ့ဒီချိန်တော့ရစီယာမာဒီရေးစတင်တော့ကျေရွေးလက်ဆောင်ပြီးကြည့်ကြအကြည့်ရကြရတာပေါ့နော်ဆိုတော့ဆီယာမာဒီဘယ်လိုမျိုးလေးတင်တော့တာလဲဘယ်ဆီယာမာကြီးကတော့ဘယ်လိုပုံစံဘယ်ဆီယာကြီးကတော့ဘယ်လိုပုံစံဆိုတော့ဒီလိုလေးလို့စောင့်ကြည့်ရင်းနေပဲဟုတ်လားကိုဖြည့်စည်းဖြည့်စည်းဖြည့်စည်းရင်းနေပဲအခုဒီချိန်မှာအခုဖက်ဆီယာတန်းကိုဒီစားပြန်တင်နေပြီအဲ့လိုပါပဲမင်းတို့တွေကလည်းအခုအချိန်မှာဟာလာပညာတွေကိုအပြေအဝယူရင်းယူရင်းယူရင်းနဲ့ပဲနောက်တစ်ချိန်မှာဒီချိန်တို့နေရာတွေကိုမြင်ကြတော့မှာဆိုမင်းတို့ကိုယ်တိုင်တကယ်ဆရာဖြစ်လာကြတော့တကယ်ဆရာဖြစ်လာတဲ့အချိန်ကြရင်တော့ဒီအခြေခံအချက်တွေကိုမမေ့လိုက်ဖို့အရေးကြီးပါတယ်ငါဟာဘယ်လိုဆရာတယောက်ဖြစ်ရမှာလဲနော်ဆိုတော့ဒါဟာလုပ်ယူလို့ရပါတယ်နော်ဆရာတယောက်ဆိုတာဒါပေမဲ့အဲ့ဒီမှာဘာတွေလုပ်ယူမှာလဲဘလူတွေဖြည့်စည်းယူပါလေဒီဝေးစရာအရေးကြီးဆုံးပါဟုတ်ပါပြီဆင်းနေသွားတာလေးလည်းကျေးဇူးများရင်ပါတယ်ဟုတ်ပါပြီကဲဒါဆိုတော့ဒီစရုပ်ဒီနေ့ကောင်းစဉ်သွားကျင်တာက athletic ဆိုတဲ့အကြောင်းအရာပဲသွားကျင်တာဒါဆိုရင် athletic တီအောင်မှုဆိုတာဘလူကြဘလူစလုံးတွေဖြစ်မလဲတီအောင်မှုဆိုတာဒီစရုပ်တခြားစကလုံးတွေနဲ့ပုံဖော်ကြည့်အောင်ဆိုတော့ good อ่าโตเรก้องเนอ่าทีเซียมาโตเรทีเซียมาแท่แม่นเนตทูจอนเนสรุปทีสกะลงนี่บ่เนาะ outstanding skillful ฮัลโหลตื่นจ้าในเนี่ยมาจ้วยจินไปไหนหมู่นี่ရှိတယ် superior ဖြစ်တယ်ฮัลโหลทูจอนแท่แม่นนี่จ้วยจินนี่ master ဖြစ်တယ် excellent ทูจอนเน successful အောင်မြင်နေဟုတ်လားလောက်တာကြီးအောင်မြင်အောင်လှုပ်ဆောင်နိုင်စွမ်းနေရှိတယ်ဆက်ဒီစကလုံးနေပေါ့နော်ဆက်ဒီစကလုံးနေက athletic ရဲ့ဒါတခြားဒီလည်းဖလဲလို့ရတဲ့စကလုံးနေပေါ့ဟုတ်တယ်အဲ့တော့ဒီမှာပေါ့နော် modern society ဒါ20တရာစုရောက်လာပြီပေါ့ရာစုနှစ်လိုက်ဒီဟိုဟာကြီးပေါ့နော်ဤပညာတွေကလည်းဖွင့်မျိုးပြီးရင်ဖွင့်မျိုးလေးတာပဲဒီနော်အဲ့တော့ဖွင့်မျိုးလာတဲ့အတွက်ကြောင့်မို့ဥမာအခုဆိုရင်ပေါ့လေ Facebook တွေဘာတွေတုံးနေဆိုဥမာဖုန်းတွေပဲဆိုပါတော့ Facebook တွေဘာတွေဆိုခဏချောင်းဖုန်းတွေပေါ့ဖုန်းတွေအများကြီးကိုနားမှာပဲရှိနေတဲ့ခါကြတော့ဥမာကိုပြောသမျှစကားတွေတခါလေးတော့ကိုကပြောကြမယ်အခုဆိုရင်လေကိုလူတော်တော်များများဆိုပြောလာကြတယ်ဟေးငါဒီဟာလေးစိတ်ဝင်စားလိုက်တာပေါ့ဥပမာအငါဖုန်းလေးအစ်စ်ဝယ်ဦးမှာလေဆိုပြောဟာလားအပြင်မှာအဲ့ဒီဖုန်းအကြောင်းကိုဆွေးနွေးနေကြတာပေါ့ကို Facebook ကိုဖွင့်လိုက်တဲ့အချိန်မှာအဲ့ဒီဖုန်းနဲ့ပတ်သက်တဲ့ဟာကြီးတက်လာတယ်ဟေးလူရဲ့စိတ်ကိုတော့သိနေတယ်အံ့ဩစရာအံ့ဩစရာကြီးဖြစ်လာတယ်ဒါဒီဘက်ထောက်ပိုင်းဆိုလူတွေပြောလာကြတာပေါ့ဘာလို့လဲဒါရီအကုန်လုံးကဘာဖြစ်လာလဲဆိုတော့ AI ပေါ့ Artificial Intelligence ဆိုရယ်ဉာဏ်ရည်တူဟာအားလုံးကိုသူကဒီပုံဝင်ခြင်းသူ့ပုံဝင်ခြင်းမှာရောက်လာတဲ့များအရာအားလုံးသူကဖမ်းယူလာတယ်ဖမ်းယူပြီးအဲ့ဒီ data တွေကိုစုစည်းပြီးအခါမှာဒီလူဟာဘယ်လိုလူလဲသူဘာတွေလိုအပ်နေပြီလဲစသည်ဖြင့်သူကလုံးဝအဲ့လောက်ထိကိုဆက်ပို့ပေးနိုင်လားအဲ့တော့ဉာဏ်ရည်တူဟာတဖြည်းဖြည်းနဲ့သူသားရည်နဲ့ရှင်တိုင်းလာအဲ့တော့ခစ်တရားတဖြည်းဖြည်းပြောင်းလာပြီဟဲ့လားကွန်ပျူတာဆိုတာကိုယ်အရင်ခေတ္တဝါဆိုရင်တော့ဟဲ့လားတခန်းလုံးအပြည့်ပစ္စည်းတွေဖြစ်နေတယ်အဲတဖြည်းဖြည်းနဲ့ကွန်ပျူတာဆိုတာဒီ desktop နဲ့ဒီဘက်ကရ CPU ကြီးထောင်ထားတာဆက်တဖြည်းဖြည်းနဲ့တခါ laptop လေးတွေပါလာတယ်ပါ laptop လေးတွေကပါတခါအပန်းလွန်ဆုံး laptop လေးတွေဖြစ်လာတယ် portable လေးတွေတည်သွားလို့ရတယ်တတိယနဲ့ဒီမှာ iPad တို့ဟာလာ tablet တို့ဖုန်းတို့စသည်ဖြင့်ဒါတွေကနေလဲအဲဟိုပေါ့နော်ဒီသင်ငန်းစာတွေသင်ကြားလို့ရနေပြီစသည်ဖြင့်တတိယတိုးတက်လာမင်းရနေဒီလေးတော့ဖင်မျိုးမှုအောင်တိုးတက်မှုအောင်အမကန်းဖြစ်နေဘူးဆိုတော့ဒါဆိုရင် modern society မှာဆရာတယောက်ဟာသူ့ရဲ့ responsibility ဆိုရယ်တာဝန်ယူမှုတွေကိုအပြည့်အဝထမ်းဆောင်နိုင်ဖို့အတွက်ဆိုရင်ကျင်းနေတာ qualified ဖြစ်ဖို့ဖြစ်နေဘူးလူလား
ဟုတ်ပြီ well qualified ဖြစ်ဖို့ဒါဆိုဆရာတယောက်မှာဘာတွေဖြည့်ဆည်းဖို့လိုအပ်တယ်လဲသူတွေစကြည့်ကြည့်ရဒါတော့လက်ခံနေမလားဆရာတယောက်ဟာပုံနေထဲမှာပုံနေထဲမှာပြောထားတာလေးကိုပဲဒီစရိုသင်ယုံနဲ့ဆရာဖြစ်ပြီလားဟုတ်လားအခုသမီးတို့တွေပြောသွားတဲ့အချိန်မှာ main key တော်တော်များများပြောသွားဖြည့်သွားကြရနော်အဲ့ဆီယမဥမာဥပုံညာရဲ့ရေးတဲ့ကြားသက်တင်နေဆိုရင်ဥပုံညာရဲ့ history ကနေစပြီးတော့အဲ့ဒါကိုအကုန်လုံးပြောပြနိုင်တယ်။ဒါကြီးဘယ်လိုပေါ်ပေါက်လာတယ်ဆိုတာကိုပြောပြနိုင်တယ်။ကိုယ်စိတ်ဝင်စားတာပေါ့။ No ဆီယဆီယမပုံမှန်လေးပို့ပြီးတော့လေးစားမှုတွေတန်ဖိုးထားမှုတွေပုံကြီးဖြစ်လာတာပေါ့။ No တပည့်လေး။ဆက်ဒါကြောင့်လို့ဆရာဒီကလည်း well qualified ဖြစ်ဖို့လိုဖို့လိုနာသည်။ဥပမာကျောင်းသားတွေကအခုတခြားတို့တွေဆိုရင်ဘာဖြစ်လာလဲဆိုတော့အသက်နည်းနည်းလေးရလာပြီဆိုရင်ဟာလား။ကလေးတွေနဲ့မိအောင်လိုက်ဖို့တော့တော်တော်ခက်လာတယ်။နည်းပညာပိုင်းမှာစတော့ကလေးတွေကဥပမာအင်္ဂလိပ်စာသင်နေဆိုရင်တော့ဟိုဘယ်လိုပြောမလဲ။သူစောတဲ့ game တွေကစလုံးတွေကိုမေးလာတာမျိုးပေါ့။အဲ့တော့အရင်တော့ကဆိုရင်တော့ဆီယမ်မတွေကဟာလာကလေးမေးလို့မဖြေနိုင်ဟဲ့ရှက်စရာကောင်းလိုက်တာဆိုအဲ့လိုမျိုးကြီးဖြစ်တယ်။အခုကရှက်လို့မရှက်နိုင်လို့မေးရတော့ရှက်နေအခါခါရှက်ရမှာပဲရှိရတယ်။အဲ့လိုမျိုးတွေပေါ့နော်။စတော့သူတို့ကဥပမာဟိုပေါ့နော်။သူတို့ဆောင်ရဂိမ်းလေးရတယ်တိကျဒီစလုံးမှာပါတယ်အဲ့စလုံးတော့မမမရှာမတည်ဘူးโอเคရတယ်အင်တာနက်ရှိရအင်တာနက်မှာရှာပေးမှာပေါ့တစ္ဆောက်တူတူရှာကြရအောင်အင်တာနက်ကိုဘယ်လိုသုံးရမလဲ Google Search ဆိုတာဘယ်လိုလုပ်ရတလဲတိကျဒီဟာကိုပထမထုတ်ပြလိုက်မယ်တားမှာလဲဖုန်းရှင်တားဒီဟာတွေကိုဒီလိုရှာလို့ရတယ်ဒီလိုဝေးစင်ရှိတယ်ဟုတ်ပြီဒီ Google ကနေရှာလို့ရတယ်ဒီလိုဘာတွေတခြားနေရာတွေကနေရှာလို့ရတယ် Dictionary တွေကနေရှာလို့ရတယ် YouTube ကနေတော့ရှာလို့ရတယ်တစ္ဆောက်တွေသူတို့တွေကိုမီးပေးလမ်းညာလုပ်ရတာအများကြီးပဲဟုတ်လားဆရာဆိုတော့တပည့်မေးတဲ့ဟာတိုင်းကိုဖြေနိုင်ဖို့ဆိုတာတကယ်တော့အလုံးစီပတ်စီလေတပည့်ကလည်းမမေးနိုင်ဘူးဘာလို့လဲတပည့်ကိုဝေးစီပဲပြရတော့မယ်ဒီစလို့ကဒီဘက်ခေတ်ကတဖြည်းဖြည်းနဲ့အဲ့လိုရောက်လာဟုတ်လားတမန်ရိုးကျအင်္ဂလိပ်စာဆိုတာနဲ့မီမီရောင်ကျက်ဆိုတာမျိုးနဲ့လုံးလုံးမရတော့ဘူးဟုတ်လားဆရာမကိုယ်တိုင်တော့မှဒီမှာ classroom language တွေမဖြစ်မနေသုံးရတော့မယ်ဒီမှာ project စီရလာမှတပည့်တွေကလည်းတဖြည်းဖြည်းနဲ့သူတို့ကသူ့ရဲ့ daily life ထဲမှာပြန်ပြီးတော့အသုံးပြုနိုင်ပါလိမ့်။ So အဲ့တော့အင်္ဂလိပ်စာတီချာတယောက်ဖြစ်လာပြီဆိုတော့လည်းဒီပုံလေးထဲမှာပါတဲ့ဒီစလုံးတွေကိုဟာလားသူတို့တွေကို meaning ပေးနိုင်ယုံနေပဲဆရာတယောက်မဖြစ်တော့အရှင်းကြီးကတော့ဖြစ်တယ်။မဖြစ်အနောက်တကူတဖြည်းဖြည်းနဲ့မဖြစ်တော့ဘူး။ခလေးတွေကိုဒီစလုံးကဝေးစီဘလို့ဝေးစီရှိပါတယ်ဆိုတာကြီးပြပေးနိုင်ဘူးလို့လာပြီ။ So ခစ်တွေမတူတော့ဘူးလို့ပြောချင်တာ။အဲ့ဒီအတွက်ကြောင့်မလို့ဆရာတို့ကိုယ်တိုင်လည်းဟုတ်လားမင်းတို့ကိုယ်တိုင်ဆရာဆင်မဖြစ်ဖို့ရည်ရွယ်နေတာဖြစ်တဲ့အတွက်ပုံပုံကို well qualified ဖြစ်အောင်ဖြည့်ဆည်းဖို့ညှားကြည့်လိုလာပြီ။ထည့်သွင်းစဉ်းစားမဲ့အချက်တွေဟာအရင်တည်းကရိုးကြလို့မျိုးစဉ်းစားလို့မရတော့ဘူး။ဟုတ်အဲ့တော့ dessert ဒီမှာစဉ်းစားကြည့်ရအောင်ပေါ့။ so qualified teacher တယောက်ဟာဒီမှာဘယ်လိုရည်သွေးတွေလိုတယ်လဲ။ဆရာကဒီဒါပေါ့နော်ဒီစတီကကိုကတာတော့ဒီ2010ခုနှစ်မှာ Richard ရဲ့သုတေသနစာရန်ကိုဒီစကူပါကိုကထားတာပေါ့နော်။ဆရာsa so, language proficiency ဟာလားဘာသာစကားလဲ profession ကျွမ်းကျင်မှုရှိရမယ် content knowledge ဟာလားအကြောင်းဒီသင်ငန်းစာနဲ့ပတ်သက်တဲ့အကြောင်းအရာကိုလည်းပိုင်ပိုင်နိုင်နိုင်ရှိဖို့လိုလာတယ်အဲ့လိုပဲအဲ့ဒါနဲ့ဆက်ဆက်တဲ့ knowledge တွေချိဖို့လိုတယ် no content knowledge ဆိုတာဒီသင်ငန်းစာရဲ့အကြောင်းအရာတွေပိုင်နိုင်ဖို့လိုတယ် now teaching skill သင်ကြားတဲ့ရည်သွေးတွေလိုလာမယ် context knowledge စရတူရဲ့ဆက်ဆက်တဲ့ပေါ့အခြေအနေနဲ့ဆက်ဆက်တဲ့အကြောင်းအရာဘဟုတုတာဓာရီကိုဆက်ပြီးတော့ခလေးတွေကိုလမ်းပြနိုင်စမ်းရှိဖို့တော့ဆိုခုကိုယ်တိုင်ကနဲ့နဲ့ဆက်ဆက်ဖြစ်လာဖို့လိုလာပြီစရနော် teachers identity ဒါအရေးကြီးပါတယ်ဟာလားဆရာတယောက်ဟာဒီဆရာဟာဘလို့ဆရာလဲဆိုတော့တပည့်တွေကအမြင်နဲ့သတ်မှတ်ကြအခုခစ်ခလေးတွေဆိုပုံစိုးတယ်ကြည်လားဟာဒီဆရာတွေဒီဆရာတို့ကအကဲခတ်တာတအားနေတယ်အကင်းကတည်းကအမြင်နဲ့ဆရာရဲ့မျက်နှာအမူအရာအတန်အနေထားဆရာရဲ့အပြုအမူဟုတ်လားဥပမာပေါ့ဒီနေ့ဆိုရင်စုလိုက်တယ်အာနောက်တစ်နေ့ကျတော့ပြုံးရှင်ရှင်ရေမောမောဆက်ဆက်တယ်อืมဒီဆရာမကတော့ရီးသားနဲ့အဆင်ပြေတယ်ရီးသားနဲ့အဆင်မပြေဘူးဟုတ်လားအခုတမျိုးပြောသွားတဲ့အချိန်မှလည်းပါတယ်ရီးသားနဲ့အဆင်မပြေအောင်ဟုတ်တယ်ဟုတ်လားရီးသားနဲ့အဆင်ပြေပြုံးပြုံးရှင်ရှင်ပဲဆိုတော့ဒါတမီးတို့ရေမပြောနဲ့ဟုတ်လားဟိုသူငယ်တန်းကလေးတော်မှဒီသူတွေကိုတိတယ်လीဆိုအဲ့တော့ဆရာရဲ့ identity ဆရာတယောက်ဟာဘလို့ဆရာလဲဆိုတော့တပည့်ကလည်းတတ်မှတ်တာကိုယ့်ကိုယ်ကိုတတ်မှတ်လို့မရဘူးတကယ်တမ်းပြောရရင်ကိုယ့်ကိုယ်ကတော့အဲငါကတော့စာသင်ကောင်းတာပဲကိုယ့်ကိုယ်ကိုအဲဒီချက်ကပြောလိုက်မယ်ဟာဒီချက်ကတကယ်စာသင်ကောင်းတာနော်
အဲ့လိုပြောလိုက်မယ်ကျေစောင်းသားတွေကဟွန်းဟွန်းစောင့်ကြည့်တာပေါ့ဒီခြေကပဲကောင်းလာလားတခင်ရောကောင်းရင်လားဟုတ်လားစောင့်ကြည့်နေကြတာပဲဆိုတော့အော်မဟုတ်ဘူးဟိုဆရာမကတခင်တင်တာကောင်းတာဟုတ်လားတခင်လည်းပြောရရင်တော့ဆရာမဟာဘယ်လိုလူလဲဆိုတာကိုပုံပုံကိုပဲတိဆောက်ယူရတယ်ပုံပုံကိုတိဆောက်ယူနေတဲ့အတိုင်းပဲတပည့်တွေကမြင်မယ်လို့တော့ကျွန်တော်တတ်မှတ်နေမရဘူးပေါ့နော်ဆိုတော့ဒါပဲဆရာဒီ identity ကိုပုံပုံကိုတိဆောက်ယူရငါဟာဘယ်လိုဆရာတယောက်ဖြစ်ချင်လာလဲဆိုတော့တိဆောက်ယူရအဲ့လိုပဲတပည့်တွေကပုံပုံကိုကိုနာပြီးတော့ဆရာဖြစ်တတ်မှတ်သလားမတတ်မှတ်ဘူးလားဆိုတဲ့ပုံမှာလေအများကြီးမြင်ကြည့်တယ်ကျောင်းဆောင်တို့နှစ်ဦးနှစ်ဖက်အရင်ဆုံးကစင်တော့ဟာဆရာကြီးကဒုက္ခိုင်းရတယ်ဆရာကြီးဆိုရင်ကြောက်ဘာလို့လဲဆိုတော့ဒီစရုပ်အဖိုးတွေလည်းဟိုးရှေ့ခေတ်တုန်းကဆရာကြီးဆရာကြီးကိုဟုတ်လားဆရာလေးဆိုတော့အဲ့ဒီဘက်တရွာလုံးကဆရာလေးသားသမီးတွေလို့ဆရာလေးမီးတွေမြစ်တွေလို့ဆိုရင်အဲ့လိုမျိုးသူတို့ဆရာကိုချစ်ကြတာနေစားတာတန်ဖိုးထားတာဘာလို့ဆရာကြီးကမျက်နှာဒုက္ခိုင်းရဆရာကြီးကိုဖိမ့်ဖိမ့်တောင်းကြောက်ရတာပဲဟုတ်လားဆရာလေးတော့လည်းကြောက်ရတာပဲဆရာကြီးဖြစ်တော့လည်းကြောက်ရတာပဲစရုပ်ဟုတ်တယ်အဲ့တော့ဆရာအဲ့အရင်ဖြစ်တော့ကတော့ဆရာကြီးကသူ့ရဲ့သူ့ကိုယ်ပိုင် identity ကိုတိဆောက်ထားတာဟုတ်တယ်အဲ့လိုပဲရဲရွာလေးစားတယ်ဒါပေမဲ့အခုဖြစ်မှာခုနသားတယောက်ပြောတယ်လို့ပဲဟုတ်လေတပည့်တွေဟာလေဟဲ့လားဒီဆရာမားတယ်မှန်တယ်ဆိုတဲ့ဟာမျိုးတပည့်တွေကလည်း6ယောက်ပဲရှိတယ်အကျင့်ပေးဝင်ရှိတယ်သုံးသက်ပေးနိုင်တယ်ဟဲ့လားဒါဒီဘက်ဖြစ်မှာဖြစ်လာပြီအဲ့တို့ကြောင့်မျိုးကိုယ်ကိုဒီတပည့်ကိုကတပည့်ကိုသတ်မှတ်ရမှာမဟုတ်ဘူးတပည့်ကတော့ကိုယ့်ကိုဆရာဖြစ်သတ်မှတ်ရတာဒီဘက်ဖြစ်မှာအဲ့လိုဖြစ်လာပြီ A time에 identity ကတော့ငါဟာဘယ်လိုဆရာတယောက်ဖြစ်ရမလဲဆိုတော့ကိုယ့်ကိုဖြည့်ဆည်းဖို့လိုတာပေါ့ကိုယ့်ကိုတောင့်တလေးကတော့အဓိကအရေးကြီးတာပေါ့ဆက်နောက်တစ်ခုက learner focus เนาะအရင်တော့ကတော့ teacher center approach ကိုသုံးကြတယ်အခုကတော့ learner focus learner center approach ကိုပို့ပြီးတော့သွားကြမယ်တပည့်တွေဘာသိတယ်ကလေးတွေဘာသိထားတယ်သူတို့အသက်အရွယ်သူတို့အတွေ့အကြုံသူတို့ရဲ့ background အရာသူတို့သိတဲ့ဟာတွေပေါ်မှာမူတည်ပြီးတော့ပဲသူတို့တွေကိုသူတို့သိတာတွေကိုထပ်ပြီးတော့ချဲ့ထွင်းအောင်ပေါ်ထုတ်ပေးနိုင်စမ်းရှိလို့လို့လေအဲ့ဒီနည်းလမ်းတွေနဲ့ပြဿနာသွားကြမယ်နောက်တစ်ခုကတော့ pedagogical reasoning scheme ဟုတ်လားနည်းပညာရှိတဲ့နည်းလမ်းတကျပေါ့နော်နည်းစနစ်တကျ reasoning ဆိုတဲ့အကြောင်းအကျိုးဆက်ဆက်တွေးခေါ်နိုင်စမ်းရှိလို့လို့ပါတယ်နောက်ဆရာတွေကနောက်တစ်ခုကတော့ theorizing from practices ဆိုတော့ဒီ practice နဲ့လို့တယ်လို့ theory နဲ့ပိုင်ဆိုင်လို့လို့ရတယ်ဒီ practice လုပ်ခြင်းအားဖြင့်ဟာသမီးတို့မှာတကယ်တမ်းပြောရမယ်ဆိုရင်တော့ဥပမာချပါတော့ပညာရေးလောကတွေကိုဝင်လာပြီဒီပင်ငန်းစာတွေဘာလို့သင်ကြရတယ်လဲကိုယ့်ကိုယ်ကို philosophy ခိုင်မှာပေါ့ဆရာတယောက်ဟာဘယ်လိုဖြစ်ရမလဲဆိုတော့ philosophy ခိုင်မှာပေါ့ဆရာတယောက်ရဲ့သင်နည်းအတွက်ပညာရေးကျင့်ကျင်ပေါ့ဆရာရှုထောင့်ကနေမဟုတ်ဘဲနဲ့တပည့်ဒီပေါ့နော်သင်ကြားသင်မှုအောင်ရင်ဖို့အတွက်ဆိုရင် learner ရှုထောင့်ကနေရောတို့တွေဟာဘယ်လို psychology တွေနားလည်ရမလဲဆိုတာတွေကိုပြောင်းလုပ်ဖို့ဆိုအဲ့အရာတွေကသမီးတို့ဟာစာတွေ့ဒါပေမဲ့သမီးတို့ကိုယ်တိုင်းမှာ net တွေ့ကြုံခဲ့ရတဲ့အရာတွေအများကြီးပဲရှိခဲ့တယ်ဟုတ်လားအဲ့တော့ဒီစားသမီးတို့ရဲ့အတွေ့အကြုံတွေကိုနေပြီးတော့မှအခုဒီလိုမျိုးဟုတ်တယ်ဒီလို effective teacher တွေဆို effective teaching ဆိုတာဟာ effective teacher တယောက်ဟာဘယ်လို quality တွေဖြစ်ရမှာလဲဆိုရင်ကဏ္ဍရဲ့ဟိုဒီကဏ္ဍဝင်ဖို့ကဏ္ဍအထောက်ပဲအဲ့ဒါနဲ့ကိုယ့်ရဲ့အတွေ့အကြုံလေးနဲ့ရှင်လိုက်တဲ့အခါကျတော့ practical စနေပြီးတော့ theory တွေဖြစ်လာတာပဲငါကြရင်ဒီလိုဆရာမျိုးမဖြစ်ရဘူး။ငါကြဒီလိုဆရာတွေဆိုရင်တော့ကလေးတွေကနေစားတယ်။ဒီလိုဆရာမျိုးတွေဆိုရင်တော့ကလေးတွေကမနေစားဘူး။စသဖြင့်ဒါကိုကောင်းတဲ့ကို theory တွေထည့်လိုက်တာပဲ။ philosophy တွေတွင်းလိုက်တာပဲ။ဟုတ်လား။ကိုယ့်ရဲ့တကယ်လက်တွေ့ရ Suggest ဒါ qualified teacher တယောက်ကအဲ့လိုလေအသိဉာဏ်ပြည့်ဝဖို့လိုပါတယ်။နောက်တစ်ခုကတော့ဒီ community of practice ပေါ့နော်။ဆိုဒီကိုတကယ်လက်တွေ့ပေါ့နော်လက်တွေ့ဘောကကြုံရတယ်အဲ့လိုကြုံရတဲ့ community အဲ့တော့ဆင်အောင်ဖြစ်လာပြီဆိုရင်တပည့်တွေနဲ့ဆက်ဆံရမယ်ဟာတပည့်တွေအကြောင်းသားမိဘတွေနဲ့ဆက်ဆံရမယ်နောက်တစ်ခုကလုပ်ဖို့ခိုင်းတဲ့ချင်းချင်းဆက်ဆံရမယ်ဒီနေနဲ့ဆက်ဆံရမယ် principal တွေနဲ့ဆက်ဆံရမယ်အဲ့ဒါပဲလားမဟုတ်သေးဘူးဒီဘေးက authority စီအများကြီးနဲ့ဆက်ဆံရအောင်မယ်ဟာအချက်ချက်မှာအဆင့်ဆင့်လေးရှိသေးတယ်ဆိုတော့အဲ့တော့ဒီလိုမျိုးတွေဆက်ဆံတဲ့အခါမှာအဲ့လိုမျိုးတွေဆက်ဆံနိုင်စမ်းလေးရှိဖို့လိုတယ်။နောက်ဆုံးတစ်ချက်ပြောရရင်နော် professional leasing ။ငါဟာပညာရေးလောကထဲကိုဝင်လာတဲ့ပညာရေးသမားတစ်ယောက်တည်းခုခုကိုအဲ့ဒါခံယူထားဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ဥပမာပညာရေးဆိုတဲ့စကားလုံးကိုမြင်စမ်းကြည့်။အခုပညာရေးလို့ပြောလိုက်ရင်လူတိုင်းကဆွေးနွေးမဲ့တည်းပဲ။ဟုတ်တယ်လားမဟုတ်ဘူးလား။ဟဲ့ပညာရေးလို့ပြောလိုက်တယ်။ဒီမနက်ငယ်ပညာရေး
လူတိုင်းနဲ့ဆက်ဆက်နေရအောင်ဆက်ဆက်နေတဲ့အခါကျပညာရေးကိုလူတိုင်းကကိုသိတယ်ကြီးပဲကိုသိကိုတတ်ကြီးပဲဟုတ်လားကိုသိကိုတတ်တယ်ပဲဆီယမအဟုတ်လို့မတင်လိုက်ဘူးလားဒီလိုဆီယမကြီးလို့မတင်ဘူးလားအဲ့လိုတော့မပြောဘူးလားကိုပဲဝင်ခြင်းမှာပြောပါတယ်တချင်ပြောတာပဲစတော့လူတိုင်းလူတိုင်းဟာကိုရီလဲအဲ့လိုပြောခဲ့တာပဲဟုတ်လားကိုရီလဲအဲ့လိုပြောတာပဲစတော့ပညာရေးဆိုတာလူတိုင်းကဘယ်လိုပြောမလဲလူတိုင်းကဆွေးနွေးနိုင်နေဆိုတဲ့စကားလုံးကြီးဖြစ်နေတာပေါ့လေနော်ဘာလို့လဲဆိုတော့အိမ်တိုင်းထဲမှာကျောင်းသားကြီးလည်းရှိနေတယ်ဟုတ်လားတားသမီးတွေလည်းဟုတ်လားပညာထမ်းဒီပညာတတ်ဖို့ဒီကျောင်းကြီးထားနေကြတယ်ဆိုတဲ့အခါကျတော့အိမ်တိုင်းအိမ်တိုင်းနဲ့ပတ်သက်နေတဲ့အခါကျလူတိုင်းကလည်းပညာရေးဆိုပိုသိတယ်ပဲဟုတ်လားပညာရေးနဲ့ပတ်သက်လို့ဟုတ်လားဥပမာ Facebook မှာတစ်ခုခုလေးပေါ့အကြောင်းအရာတစ်ခုဖြစ်သွားပြီဆိုတော့ဟာလူတွေကဝိုင်းပြီးတော့ဆွန့်နေတော့မှတည်းဆိုအများကြီးပဲအေးဒါဆိုရင်တစ်ခုတော့ရှိတယ် professionalizing ဆိုတာအဲ့လိုအရာတွေကနေကွဲပြားခြားနားနေဖို့လိုတယ်နင်းလန်တကြားနင်းမှာပညာရေးနဲ့ပတ်သက်တဲ့ဝမ်းစာအပြည့်အဝရှိရဆိုရင်နင်းပြောတဲ့စကားနဲ့ဥပမာဒီ4%တယောက်ပြောတဲ့ပညာရေးနဲ့ဟာတူနိုင်ပါမလားဥပမာကသူတွေဟိုကမှာပေါ့Facebook ထဲမှာရှိတယ်အဲပညာရေးအကြောင်းဆိုလူတွေကပြောကြတယ်ဟုတ်ပြီဆရာတင်ညွန့်လည်းပညာရေးအကြောင်းတွေရေးတာပဲဟုတ်လားအဲ့တော့ဒါဆိုရင်ဥမာကျောင်းသားမိသားတယောက်ကလည်းဟာဈေးရောက်နေနေဟာဒီဆီယမ်ကတော့ဘယ်လိုတင်လိုက်တာပါညာဒီလိုပဲရေးကြတာပဲဒါပေမဲ့ဘယ်ဟာ professional ပြီးသားတယ်လဲဘယ်ဟာအလေးဟိုပေါ့နော်တန်မိုးထားပြီးတော့ဖတ်ရမှာလဲဘယ်ဟာကိုကိုးကားကြရမှာလဲစသည်ဖြင့်ပေါ့ဆိုတော့အဲ့တော့ကိုကဒီ professional ကိုဝင်လိုက်ပြီးစဉ်ဒီ professional ကိုလေးစားဖို့လိုတယ်တန်မိုးထားဖို့လိုတယ်ကိုမှတန်မိုးမထားရင်ကို professional ဘယ်သူမှလေးစားမှာမဟုတ်ဘူးအခုတို့ရဲ့ပေါင်းရင်းချင်းကိုပဲကြည့်လိုက်ဆရာမဆိုရင်အရင်ပေါ်တယ်လေးချူစိမ့်ရဟုတ်လားအရင်ပေါ်တယ်ပေါ်တဲ့အခါကျမှဖြစ်တယ်ဟေ့ဆရာမသမင်းစားပြီလားဒီလိုရွာတွေလဲဒီလိုမျိုးတွေလဲဒီစရုပ်တွေဒီလိုရွာတွေမှာဆရာမဖြစ်တဲ့အခါမှာကြုံခဲ့ရတာပဲနောက်တစ်ခါတလေကျရင်ပြောလဲဘာပြောလဲဆိုတော့ဥမာဒီစရုပ်တွေကြာခဲ့တဲ့ရွာတွေဆိုရင်အဲ့ဟိုဘယ်လိုပြောရမလဲဆိုရင်တော့ဒီလိုပဲပေါ့နော်ဘီဒီတွေပြီးသွားတယ်ဘီဒီပြီးသွားတဲ့အခါကျအဲ့မှာတာဝန်ကျတယ်တာဝန်ကျပြီးတော့အဲ့လိုပဲတစ်နှစ်နဲ့နှစ်လောက်နေပြီဆိုရင်မှာစာပြန်တက်ဖို့ပြန်ပြီးဖြေကြတယ်တစ်ခါတက်ကြတယ်အဲ့ဒီရွာကဘာဖြစ်လဲဆိုတော့ဘာပြောလဲဆိုတော့အဲ့ဒီခေတ်တုန်းကအဲ့ဒီရွာလမ်းတော့ကောင်းကောင်းမပေါက်လို့ဟိုဘယ်လိုပြောရမလဲဒီလိုတဲ့ကတိယိုးလေးတွေကနေပြီးဆိုင်ကယ်ကိုမနေဘူးမောင်းပြီးသွားတာအဲ့လိုမျိုးလေးခြေထောက်နဲ့ဒီလိုရပ်ကန်ပြီးသွားရတာမျိုးမောင်းသွားရတာမျိုးဟဲ့လားမီးမရှိဘူးတဲ့ကတော့မှာအဲ့ဒီရောက်တော့မှာရေရင်းကနေရေမြင်တတ်သွားတယ်ပေါ့နော်အဲ့လိုမျိုးတွေပေါ့ဆိုတော့ဒါရင်းပဲပြောပြောလဲဆိုတော့အန်နီတီဆိုရင်အချိန်မကြည့်ဘူး။ပေါ်ပြလို့လဲသူတို့ကလည်းအဲ့လိုပြောမယ်။ပေါ်ပြလို့လဲလို့ပြောရင်သူတို့စီကိုကြားလာတယ်များဆရာဆရာမတွေဆရာမတွေတော်တော်များများဟာလေး။ချိန်ရောက်ကြလာတယ်။အာတနေ့နေ့လောက်အဲ့မှာအလေတန်းပြလုပ်တယ်။ပြီးတဲ့ပြတဲ့ခါအန်နီတီကိုဝင်ဖြေတယ်။ဖြေတော့ဟဲ့အောင်သောမြန်မီတယောက်သောမြန်မီ။အဲ့လိုဒီသူစားနောက်တစ်ယောက်ကြားလာ။အန်နီတီကိုသူတို့ကခဏခဏမြင်နေရတဲ့ခါကျတော့အန်နီတီအချိန်မကြည့်ဘူး။သူအဲ့လိုပြောကြတာ။ဟမ်?အမလီကို့မှာတော့အန်နီတီကိုတနေ့နဲ့မှောင်နေ့နဲ့တောင်ဖြေခဲ့ရသေးတယ်။ဆိုတော့အဲ့လိုမျိုးကရှိသေးတယ်။ဒါပေမဲ့အဲ့ရောင်းတွေကကြာအဲ့ဒီတင်မကြည့်ဘူး။ဆိုတော့ဗာလေကိုယ့်ရဲ့ professional license ကိုယ့်ရဲ့ professional ဆိုတာကကိုယ့်တူကိုယ့်တိုင်တန်ဖို့ထားဖို့လိုတယ်။သူများပါဇက်မှာလမ်းဆုံးလို့မရဘူး။4%နေတဲ့ထဲမှာပါဇက်ထဲမှာလမ်းဆုံးလို့မရဘူး။ကိုယ့်ပဲဖြည့်စည်းရတယ်။ကိုယ့်ပဲလေးစားရတယ်။ကိုယ့်ပဲတန်ဖို့ထားရတယ်။ကိုယ်တိုင်ပဲအားထုတ်ရတယ်။အဲ့တော့အားထုတ်မှုကမပြတ်ရင်ကိုယ့်ရဲ့ professional ကအမြဲတမ်းပုံကိုလေးစားစရာဖြစ်နေပါပဲ။အဲ့တော့ဟုတ်တယ်သူတို့တကယ်လို့ဆိုရင်ချင်းတကယ်လို့ဆိုရင်ကဲပြောမယ်ပေါ့။ချင်းချင်းပဲကဲတော့ဆိုရင်အဲ့ဒီလိုပဲသူတို့ပြောခဲ့တယ်လို့ပဲအမီဒီချင်းမကြည့်ပါဘူး။ဆိုတော့ဘဝကနေပဲတကယ်လို့ဒီမှာလာပြီးတော့မင်းတို့ကိုစာပြန်တင်တဲ့ teacher educator ကြီးဖြစ်လာကြရတာပဲ။သူတို့ပါစချင်းမှာလမ်းဆုံးသွားမယ်ဆိုရင်အဲ့ဘာဖြစ်လဲ?တကယ်လို့ကကိုယ့်ရဲ့ professional ကိုပုံမြင့်တင်နေလို့ပဲ။တစ်ချိန်လုံးဆက်ပြီးတော့လိလာနေလို့ပဲရက်တန်သွားလို့မရဘူးဆိုတဲ့အကြောင်းကိုဒီစားပြောပြရပါမျိုးမြင်တာကိုပြောပြရပါအဲ့တော့မင်းတို့ကိုယ်တိုင်နဲ့ဒီစားပြောပါရဲ့ဒီနေရာဒီစားတို့နေရာတွေကိုဝင်ကြပါပါဘူးအဲ့ဒီခါကျရင်ဟာလားနေရာတွေအဲ့လိုပေါ့နော်အဲ့လိုမျိုးတွေကြတယ်အပြည့်ဟာအပြည့်ဟောပေါ့နော်ဟိုကန်တရားကလည်းပေးတယ်ပေါ့ဒါပေမဲ့နောက်တစ်ခုကကိုယ့်ကိုယ်ကိုပြင်အောင်ပြင်အောင်ဖြေထားဖို့လိုတာလေနောက်ကိုယ့်ကိုယ်တိုင်ပြင်နေမှသူများကလည်းတန်ဖို့ထားတော့မှာပေါ့ဆိုတော့အဲ့အကြောင်းမျိုးဒါဟာ qualified teacher တယောက်ဖြစ်ဖို့အတွက်ဆိုရင်တို့တွေမှာအများကြီးဒီလိုအချက်လက်ပြီးကိုယ်ကိုတွေ့ထားဖို့လိုတယ်
ဆီရနောက်တစ်ခုပေါ့နော်ဒါဆိုရင် athletic teacher ကိုသူတွေက define လုပ်ကြအောင် athletic teacher ကို define လုပ်ကြမယ်ဆီရဟုတ်ပြီတီယောက်တဲ့ဆရာဆရာမတယောက်ဖြစ်ပြီတီယောက်တဲ့ဆရာဆရာမတယောက်ဆိုတော့ဘာလဲလို့ပြောရင် preparedness ကျူတင်ပြင်ဆင်ထားဖို့လိုတယ်တမီးတယောက်ပြောသွားတဲ့အထဲပေါ်ပါတယ်အဲ့ဆီယမ်မအတန်းလေးကိုမင်ဖို့အတွက်ဆိုရင်သူ့မှာလိုအပ်တဲ့ resources တွေအကုန်လုံးကိုပြင်ဆင်ထားတာချိုးတင်ပြင်ဆင်လာတာအဲ့တော့ဒီဆီယမ်ဆီယမ်မတယောက်ကအရေးသေးတာဟာလားဒီနေ့လည်းပြင်မယ်နောက်နေ့လည်းဒီလိုပဲပြင်ဆင်မယ်ဟာလားသူ့ကိုယ်သူငယ်တဲ့ update ဖြစ်အောင်လုပ်နေမယ်သူ့သင်ငယ်စာရင်းငယ်တဲ့ update ဖြစ်အောင်လုပ်နေမယ်ဟာလားတရက်နဲ့တရက်တော့ဥပမာ science လို့ခေါ်မျိုးဆိုရင်ဒီနေ့တွေ့ရှိတဲ့နဲ့နောက်တစ်နေ့တွေ့ရှိတဲ့တော့တူချင်မှတူအောင်ဆိုအငယ်တဲ့ update ဖြစ်အောင်လုပ်နေမယ် propel well propel လုပ်ထားမယ်သိနေတယ်အဲ့ဒီဆရာတယောက်ဟာ effective teacher ဖြစ်ဖို့ဖြစ်မှာပဲဟုတ်တယ်နော်ဒါသမီးတယောက်ရဲ့စကားကိုပြောထားတဲ့အတွေ့အကြုံတွေကမှလည်းပါသွားတာလေလက်ခံလားဇယ်နဲ့သူတွေရောလက်ခံနိုင်လားလက်ခံပါတယ်တကယ်လက်ခံပါတယ်တကယ်လက်မခံဘူးဘလို့အချက်ဆိုရင်လဲရှုတော့ပေါင်းဆိုရှိနိုင်တယ်ဘာဖြစ်လို့လဲဆိုတော့မင်းတို့ရိဟိုပေါ့နော်တယောက်နဲ့တယောက်ဟာ background တွေမတူတဲ့အတွက်ကြောင့်မလို့အတွေ့အကြုံတွေမျိုးမျိုးဖြစ်နိုင်တယ်ဟုတ်ဆီယာဆီယာမတွေဆိုတာလေလူသားတွေဖြစ်တဲ့အတွက်ကြောင့်မလို့အမ်ဘယ်လိုပြောရမလဲဆီယာဆီယာမတွေကမင်းတို့ပေးလိုက်တဲ့အတွေ့အကြုံတွေအများကြီးဟိုအမျိုးမျိုးဖြစ်နိုင်တာပေါ့နော်အဲ့ခါကျတော့အာဒီမဟုတ်ဒီလိုတော့တွေ့ဘူးလေဆိုတာဘူးလေတကယ်လို့ဒီ sharing လုပ်မယ်ဆိုရင်ဟာလာဒါ digital ရောဒီ attend တဲ့နာတွေရောပို့ပြီးတော့ computer တုတ်တာပေါ့ဒီနော်ဟုတ်ပါပြီကဲတော့ဆိုတော့နောက်တစ်ချက် clear and fair expectation ဆိုလိုချင်တာကတော့တန်လိုက်မှုမရှိတာမျိုးဟုတ်လားတိကျတဲ့ expectation ထားတာမျိုးနော်ဥမာဆရာဆရာမတယောက်ကဒီနေ့ဒီစာအုပ်သင်မယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးဆွေးနွေးမယ်ဟုတ်ပြီဆွေးနွေးမယ်ဆိုရင်တော့မဆရာကမှတိကျတဲ့ညှော်မှန်းချက်ဆိုတာထားတယ်တနည်းအားဖြင့် objective ပေါ့ကိုယ်တောင်းကိုယ်တောင်းမယ်သင်ငန်းစာဟုတ်လားကိုပြောမယ်ကိုသင်ကြားမယ်သင်ငန်းစာမှာတိကျတဲ့ objective စီချထားဖို့ပဲတော့ဒီကြောင်းနေဆိုရင်ကလေးတွေကဘာကိုရရှိသွားရမှာလဲဆက်နောက်တစ်ခု fail ဖြစ်တာကလေးရဲ့ level နဲ့တင့်တော်ကိုက်နေတာမျိုးနော်ဥပမာအဲတမီးကိုပြောတဲ့အချိန်မှာပါပါတယ်စတော်တဲ့ကလေးကတော့ရသွားမှာပဲစာညက်တဲ့ကလေးကတော့မတက်နိုင်ဘူးငါလည်းရှင်းပြမှာပဲနားလည်ခြင်းနဲ့နားလည်မှာပေါ့ဟာလာအဲ့လိုပဲထားလိုက်မလားအစကရင်ကကိုချကိုတင်မဲ့တင်ငန်းစာရဲ့ objective ကိုအဲ့လိုချမလားစာတော်တဲ့သူတွေပဲရတော့မယ်ရတော့စာတော်တဲ့သူကတော့လိုက်နိုင်မှာပဲငါချတဲ့ objective တွေကပြန်လည်နေရပဲစာတော်တဲ့သူတွေကရလာမှာပဲစာညင်းတဲ့သူတွေကတော့မရလည်းမတတ်နိုင်ဘောငါလည်းပုံစွဲယူနိုင်မှာမဟုတ်တာဆိုတော့အဲ့လိုချမှတ်ကြမလားဟာလားမင်းတို့လည်းအဲ့လိုဆရာဆရာမတွေကြုံတွေ့ခဲ့ဘူးလားပဲဘလို့ဆရာဆရာမကိုကြိုက်တယ်ဘလို့ဆရာဆရာမကိုမကြိုက်ဘူးဟုတ်လားအဲ့တော့ဒီမှာကလေးတွေဒီကိုယ့်ရဲ့ဒီအတန်းထဲမှာစာသင်ခန်းထဲဝင်သွားပြီဆိုရင်ဉာဏ်ရည်အဆင့်ပေါ့နော်အဲ့ဒါတွေကမျိုးစုံဖြစ်နိုင်တယ် level မျိုးစုံဖြစ်နိုင်တယ်ဆိုအဲ့လိုအဲ့ဒီအတွက်လည်းတကယ်တော့ကြိုးပြီးစဉ်းစားထားမယ်ဥပမာကျွန်တော်အတန်းထဲမှာမျက်နှာမြင်ကလေးတယောက်ပါတယ်ဆိုတော့နားလေးနေကလေးတယောက်ပါတယ်ဆိုတော့ဟာအဲ့ဒီကလေးကဘယ်တော့မှလည်းကြားမှာမဟုတ်ပါဘူးထားခဲ့လိုက်တော့မယ်သူများတွေနောက်ကြတော့မယ်ဖြစ်တင်လားဖြစ်တင်ရင်လားဆိုစဉ်းစားကြည့်ရဟုတ်လားအဲ့တော့ဆရာဆရာမရဲ့ responsibility ဟာအဲ့လိုပဲလားဒါကိုယ့်ကိုပြန်သုံးသပ်ဖို့ဆရာမဆိုတာတပည့်တွေကိုရွေးချယ်မှုရှိဘူးဟာလားသမီးကိုယ်တိုင်နဲ့အဲ့လိုရွေးချယ်ခဲ့တဲ့ဆရာဆရာမတွေကိုကြုံတွေ့လိုက်ရပြီဆိုရင်အဆင်မပြေခဲ့ဘူးတည်ဟုတ်လားအဲ့တော့ဒါကြောင့်မလို့ပြောတာအတိတ်မမေ့နဲ့ဟာလားအတိတ်မမေ့နဲ့လို့ပြောတာဟုတ်ဆရာဆရာမကြီးဖြစ်သွားပြီဆိုရင်ဟဲ့ဆရာကြီးဖြစ်သွားပြီဆရာလို့ခေါ်ခံလိုက်ရပြီဆိုရင်ပုံဝင်မြင့်တော့ဆက်ပြီးအတိတ်နေတော့ဆိုတော့အဲ့တော့မမေ့ပါနဲ့ဟာလားကိုဘလူဆရာဆရာမမျိုးကိုဘလူဆရာဆရာမမျိုးကြုံတွေ့ခဲ့ရတယ်အဲ့လိုဆရာမမဖြစ်ချင်ပါဘူးဆိုရတာတမီးတို့ရေးထားတဲ့ဟာတွေလည်းကျွန်တော်ဖတ်ရပါတယ်နော်ပြောသွားတဲ့ထဲတွေမှာလည်းကြားရကြားလိုက်ရပါတယ်အဲ့တော့ဒီလိုဆီယမ်မအဲ့ဒါကကိုရွေးချယ်မှုရှိပါတယ်ကိုတောင်းတနေမယ်ဆိုရင်ကိုရွေးချယ်မှုရှိပါတယ်ဥပမာဒီအဲ့လိုမျိုးပေါ့နော် personal case တွေနဲ့ရှုပ်သွားတဲ့ဆီယမ်မတွေလည်းတမျိုးပြောသွားတဲ့အချိန်မှာပါတယ်
အဲ့လိုပဲနောက်တစ်ခါဒီကျူရှင်ပေါ့နော်ကျူရှင်ကိစ္စပေါ့ကျူရှင်ကိစ္စဆိုကျူရှင်မတင်လဲလို့မပြောဘူးတစ္ဆာရုပ်ဆိုရင်လည်းဟိုပြောရမယ်ဆိုရင်တော့ကိုစားတင်ခဲ့ကိုစားတင်တဲ့အတန်းမှာတော့တစ္ဆာရုပ်တစ်ခါမှကျူရှင်မတင်ခဲ့ဘူးအဲ့ခါကျတော့ဟိုပြောရမယ်ဒီကျူရှင်ကိစ္စနဲ့ပတ်သက်လိုက်ပြလို့လေအာဒါပေမဲ့ဘာလို့လုပ်လဲဆိုခိုင်းလို့တယ်နိခိုင်းလို့တယ်အပြင်မှာတခြားကျောင်းကတခြားကလေးတွေလိုက်ခိုင်းလို့တာမျိုးရှိတယ်။ဒါမှမဟုတ်ဒီကျောင်းရဲ့တင်ရုံးနဲ့ပတ်ပတ်သက်တဲ့တခြားဒီအပြင်ဒီရဲလန်နာစီတင်နာတို့ဟာလားအဒက်စနနာတွေတင်နာတို့ဆိုတော့ဒီလိုဟာမျိုးတွေတစ္ဆာလို့လုပ်တယ်။အဲ့ဒါမဲ့ကျောင်းနဲ့ပတ်သက်တဲ့ဟာမျိုးတွေတော့တစ္ဆာလို့ဆိုမလုပ်ဘူး။မလုပ်တဲ့အတွက်ကြောင့်ဆက်ဆက်ရှင်တစ္ဆာဆိုရင်ပြောမလို့ရတယ်။ဟဲ့ငါတခါမှဒီလိုမျိုးတွေမလုပ်ဘူး။မစီရီဟာလုပ်လဲမလုပ်ရဘူး။ကိုထုတ်တဲ့မိကုန်းကိုကိုကျူရှင်ကကလေးကိုချတင်တယ်ဆိုတာမျိုးကဒါဒီထဲမှာလေဟာလားကြုံခဲ့ရဘူးပါပဲ။တကယ်လည်းအဲ့လိုဆီယမ်မတွေကိုတကယ်တော့ဗီဇာလို့လားမင်းတို့ဒီမင်းတို့ဗီဇာပါတယ်ဆိုတဲ့အထဲမှာအဲ့လိုဆီယမ်မတွေပါသလားဒါဆိုရင်ငါလဲကြရောမိဘသုံးစုံချပေးပြီးပြန်ပါလားတကယ်တော့ဒီစပြောပြရမယ်တလားအော်သူဘယ်လိုပြောမလဲစစ်ချစ်နေချစ်နေဖြစ်တာရှိရဲ့အကြောင်းတရားတွေလို့ပဲပြောအကြောင်းအရာတွေလို့ပဲပြောရမယ်အဲ့လိုဆီယမ်မတွေကဗီဒီနဲ့ပြီးကြတာပဲမဟုတ်ဘူးလားဒီလို teacher training တွေကနေပဲဆင်းသွားတဲ့ဆရာမတွေပဲမဟုတ်ဘူးလားအခုမင်းတို့လိုပဲဒီလိုစာသင်ခန်းတွေထဲမှာတက်ပြီးတော့ဒီအကြောင်းအရာတွေပဲသင်သွားတဲ့သင်ကြားသင်ယူသွားခဲ့တဲ့ဆရာမတွေပဲမဟုတ်ဘူးလားအဲ့တော့ဒါဆိုရင်ဒီလိုဆီယမ်ဒီချင်းရပဲဒီလူတွေရပဲထွက်သွားတယ်ဟုတ်လားဒီလိုတင်နန်းတွေရနေပဲဟုတ်လားတင်နန်းတွေမှာဒီလိုအကြောင်းအရာတွေပြောလိုက်တာပဲအဲ့ဒါတွေကိုဟုတ်လားလမ်းလှုပ်ပြီးတော့ပဲဟုတ်လားဆီယမ်ကဖြစ်သွားတဲ့သူတွေကပဲမိကွန်းသုံးဆုံးချပြီးတော့တူရှင်ကကလေးတွေကိုမိကွန်းသုံးဆုံးချပြီးပြင်နေကြတာမဟုတ်ဘူးလားဒါဆိုမင်းတို့ရောပုတ်ပုတ်ပုတ်အမခံနိုင်မလားကျွန်တော်ကတော့အဲ့လိုဆီယမ်မျိုးဘယ်တော့မှမဖြစ်ရကျမကတော့အဲ့လိုဆရာမျိုးဘယ်တော့မှမဖြစ်ဘူး။ခုခုကအာမခံမလား။ကျောင်းကတော့အာမခံတာမကြမ်းမိဘူးလား။အာမခံနေမှာချင်း။အာမခံပါလို့ရှိ။ဆောင်းနိုင်ချင်း။အဲ့လိုလုပ်တော့။ဆောင်းနိုင်ချင်းဘာလို့လဲ။အခုဒီစာရီဘာလို့သိနေရလဲ။ဒီအကြောင်းအရာတွေဘာလို့ပြောနေရလဲ။ဆရာတယောက်ရဲ့ ethic ဟုတ်လား။ဆရာတယောက်ရဲ့ ethic ချင်းရောက်တဲ့ဆရာမအခုသမီးတို့ပြောထားတဲ့ခါလာအတွေ့အကြုံတွေထဲမှာပါသွားတယ်ဒူတည်သွားပြီမဲ့နာမည်မတည်ဘူးအဲ့ဒီဆရာမရဲ့ဂုဏ်ရည်တွေမတည်တဲ့ဆရာမတွေလည်းသမီးတို့ပြောထားတဲ့ထဲမှာပါတာပဲလုံးမတည်သေးဘူးအဲ့လိုဆရာမမျိုးတော့ဘယ်တော့မှမတွေ့ကျင်တော့ဘူးလမ်းမှာမျက်နှာမျက်နှာချင်းနိုင်မှာမဆုံကျင်တော့ဘူးဒီလိုဆရာမမျိုးတွေလည်းအခုသမီးတို့ပြောထားတဲ့ထဲမှာပါတယ်ဒါကြောင့်လို့အဲ့ဒီဆရာမတွေရောဒီစစမ်းသားကြီးတွေအဲ့ဆရာမတွေရောပေးရတယ်ဒီလို training တွေ teacher training တွေယူပြီးတော့ပဲဆင်းသွားတဲ့ဆရာမတွေပဲတကယ်ဆရာမဖြစ်သွားတဲ့အခါကျတော့အဲ့လိုလုပ်သွားကြတာဘယ်လောက်ကျင်နာစရာကောင်းလဲအဲ့လိုလူတွေကပဲတခြားပြောရတယ်အေးနင်တို့ကပညာရေးသမားတွေဖြစ်ပြီပညာရေးတွေဝင်လာပြီပညာရေးသမားတယောက်နဲ့ဟုတ်လားလင်းပတ်ဆန်တယောက်နဲ့ပြောတဲ့ဒီပညာရေးအကြောင်းဆွေးနွေးတဲ့ထောက်ပြတဲ့အချက်အခြေခံသဘောတရားချင်းတော့ဟုတ်လားကိုကားကြမယ်ဟေ့ဆိုရင်ပညာရေးသမားတယောက်ရဲ့စကားကိုတစ္ဆာကကိုကားဖို့ကိုကားနိုင်ရမယ်ကိုကားနိုင်တော့တဲ့အထိပြေးဝရမယ်လို့ပြောတယ်။အဲ့လိုမျိုးပြောနေရင်လည်းပဲဒီပညာရေးသမားအချင်းချင်းလဲမှာပဲဒီလိုမျိုးအတ္တိကိုဖောက်ဖြတ်တယ်ဟုတ်လား။ကိုကျင်တရားဖောက်ဖြတ်တယ်။နော်ကျင့်ဝတ်တွေကိုဖောက်ဖြတ်တယ်။ boundary တွေကျော်သွားတယ်။ limit မထားဘူး။အဲ့ဟာဒီလေဒီ teacher training တွေကဆင်းသွားရရသွားရဆရာမတွေကဝမ်းနေစရာအမြဲကောင်းနေတွေ့ကြည့်ဒါကြောင့်မလို့ကိုဟာဘာတွေတင်ယူသွားခဲ့ပြီးတော့ဟာလားဘလို့ဆရာတယောက်ဖြစ်နေဆိုတာနင်းရဲ့ရွေးချယ်မှုပဲကိုကိုကိုပြန်တုံးတက်နေမှုကအရေးကြီးတယ်။တော့ဒီချက်ကိုဒီနေ့အလေးနဲ့ပြောချင်ပါတယ်နော်။ဆရာနောက်တစ်ချက်ပေါ့နော် positive attitude ဆိုတဲ့သဘောထားတကယ်ပြောရမယ်ဆိုသဘောထားဆိုတာကသဘောထားဆိုတဲ့စကားလုံးကတော်တော်လေးတာသွားတဲ့စကားလုံးပါ။ဘာဖြစ်လို့လဲဆိုရင်ဒီကိုယ့်ရဲ့ profession ပေါ်မှာနော်ကိုဟာအသက်တည်ကြတယောက်ဖြစ်ချင်တယ်ဆိုရယ်ကိုယ့်ရဲ့သဘောထား
ဟေးရတယ်အဖက်တီချာတရားမဖြစ်လေရတယ်မိသားစုစီးပွားရေးအရေးကြီးနေတယ်ပန်းနိုင်လိုက်တော့မယ်ဟုတ်လားဒါမှမဟုတ်ရင်လည်းဟာဒီတန်းနဲ့မှာဟလာဥပမာအရန်ဆော့တဲ့အစာအနောက်တန်းနဲ့ကလေးတယောက်ပါလာတယ်ဥပမာအမြင်အာရုံချုပ်ရင်းနဲ့ကလေးတယောက်ပါလာတယ်ဟလာအကြောင်းအာရုံချုပ်ရင်းနဲ့ကလေးတယောက်ပါလာတယ်အဲ့ဒီပုံမှာကိုဘယ်လိုသဘောထားမလဲအဲ့ဒီပုံမှာကိုတို့ကိုရဲ့သဘောထားခံယူချက်တွေဟာကိုဘာဘလို့ဆရာတယောက်ဖြစ်တယ်ဆိုတာကိုပုံပေါ်တော့မှာပဲ။ဒါကြောင့် attitude ဆိုတဲ့သဘောထားလည်းအရင်ကြီးကြည့်ပါလေ။ဆင်းနောက်တစ်ခုကအဲ့ဒါနဲ့တစ်ဆက်ချင်းက patience ။သူတို့ဒီပုံမှာကိုချင်းစာနာမှုစာနာနာလည်းမှုထောက်ထားညာတာမှုဟလာ။ဆိုတော့သမီးတို့ဒီဟိုမြင်သားတဲ့ဥပမာစီသမီးတယောက်ပြောထားတဲ့အချိန်မှာဟာလာဒီကလေးတယောက်ဟာသမီးတော်မှခင်ငယ်ငယ်ရွယ်နဲ့စာနာနားလည်ပေးတတ်ပြီးတာဆရာဆရာမတယောက်ဟာဒီလို training လေးရတော့ပြီးတဲ့ဆရာဆရာမတယောက်ဟာဘာဖြစ်လို့လဲစာနာနားလည်မှုတွေမရှိတာလဲအဲ့တော့မင်းတို့စဉ်းစားတော့အများကြီးစဉ်းစားဒီအချိန်မှာအမခံနေအမခံနေဟုတ်ပြီဒီမှာအမခံနိုင်ပါတယ်ဆိုပြီးရေးသွားတယ်။ဒါမဲ့ဒီစဉ်းစားကြည့်အဲ့ဒီဆရာမဒီကလေးတယောက်ကိုတကူပါလို့ level တက်လိုက်နိုင်တဲ့နှလုံးသားနဲ့ဆရာမဟာလေဒီလို training တွေကနေ training တွေရတော့ဆရာဆရာမတွေကတယောက်ပဲ။ဒါကြောင့်ကိုဟာဘယ်လိုဆရာမတယောက်ဖြစ်လာမလဲ။ဘယ်လိုဆရာမဖြစ်ရမလဲဆိုတာနင်းရွေးချယ်မှုပဲ။နင်းရဲ့လက်တလုံးမှာဖြစ်နိုင်တဲ့ဟာလားမင်းရဲ့အလေးချက်အလေးချက် habitual ကြောင့်လည်းဖြစ်နိုင်တယ်လို့ဖြစ်လာတဲ့အခြေအနေတွေကြောင့်မင်းဟာဒီလိုဆီယဆယ်မဖြစ်အောင်အဖြစ်ကိုရွေးချယ်နိုင်ရတယ်ဆိုတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါနဲ့တကြိမ်အိမ်ထဲမှာပဲတချို့ဆရာတွေဆရာမတွေရှိရယ်ဘလောက်ပဲဆီယ number ချို့တဲ့နေပါစေဆရာတယောက်ရဲ့ ethic ကိုအပြည့်အဝထိန်းထားတဲ့ဆရာတွေလည်းဒါကျစတို့မြန်မာနိုင်ငံမှာအများကြီးပဲ။ညာတော့ပြဆရာတွေဒီဘယ်တော့မှဆရာဆရာမတွေဒီလာဆောင်လုံောက်ခဲ့သူတွေမဟုတ်ဘူး။ဒါမဲ့ရှာဖို့မြင်ပါဦးစီဒီလိုမိကုန်းကိုရောမစားဘူးဆိုတဲ့ဆရာဆရာမမျိုးတွေဟာအများကြီးပဲစတားဟာကိုယ်ရွေးချယ်မှုကိုယ့်ရဲ့ professional ကိုတန်ဖိုးထားမှုတွေအများကြီးသက်ဆိုင်တယ်။နောက်ဆက်တိုင်းအဲ့တော့ဒီပုံမှာ patient ကိုချင်းစာနာမှုစမ်းထောက်ထားညာတာမှုဓာရီရှိဖို့လိုတယ်။ဟုတ်လားများသောဖြင့်တချို့ဆရာဆရာမလေးတွေဆိုရင်များသောအားဖြင့်ပေါ့နော်။ဟိုတောရွာလေးတွေကြားတဲ့ဆရာဆရာမတွေဆိုရင်သမီးနိုင်လေးတွေစုပြီးတော့ဟာလာတခါလေသမီးနိုင်မပါလာတဲ့ကလေးတွေကိုဟာလာသူ့အတွက်အငြင်းတောက်ကကလေးဖယ်ဖယ်ပြီးတော့ဆရာဆရာမအချင်းချင်းဟာလာညှင်းအောင်စားရတာမျိုးတွေအများကြီးရှိတယ်။နောက်ဒါတွေလည်းမင်းတို့ကြားမှုကြမယ်ဝိထုတွေထဲမှာလည်းဖတ်မှုကြမယ်။အဲ့တော့အဲ့လိုကိုဟာဘလို့ဆရာမမျိုးလေစက်ထားမင်းဟိုပေါ့နော်ဒီ affected teacher တယောက်ဖြစ်ဖို့ဆိုတာတကယ်တော့ပြောသလောက်မလွယ်ပါဘူးနော်။ဥမာပေါ့လေဒီတခါလေးကြာရင်တအားကိုအရင်ကဲတဲ့ဆော့တဲ့နောက်တဲ့အဲ့လိုမျိုးတွေပေါ့နော်။ဆားတဲ့နောက်တဲ့ခလေးမျိုးတွေပါလာမယ်ဆိုစိတ်ကမရှိတော့စိတ်ကမရှိတော့ဟဲ့လား။ဥမာကုနာကတမီးပြောရတဲ့ပါချမယ်လို့ထည့်ပြောရင်ဆိုတော့အဲ့လိုမျိုးကြီးကိုကိုကမကြိုက်နေဘူးဟုတ်လား။တမီးမကြိုက်တော့တမီးကြီးထတာ။အဲ့လိုဒါပေမဲ့အဲ့လိုပြောရဲအဲ့ဒီဆရာမကိုကိုထိုင်လို့လည်းတော့မပြောဘူးလူတာပေါ့။ဟဲ့လားကိုစိတ်ကမရှိတော့ဘူးမရှိတော့တခါလေးကြာရင်ဆူထလိုက်တာမျိုးဆဲထလိုက်တော့မယ်ဆိုတာလားဒါဆိုရင်တော့ဟာဒီဆီယာမဘလို့ဆီယာမမျိုးလဲဆိုတာမျိုးတခါလေးကျအကျင်လည်းမဟုတ်ဘူးအခြေအနေရတခါလေးကျရင်တပည့်ကကိုယ်ကိုအဲ့လိုသတ်မှတ်သွားတာမျိုးလဲဖြစ်ကောင်းဖြစ်နိုင်တယ်အဲ့လိုဆီယာဆီယာမတယောက်ကစိတ်ရှည်ဖို့လိုတယ်အထူးသဖြင့်တမီးပြောက်ပြောသွားတဲ့အချိန်မှာဘူဂျူဆီယာမလိုမျိုးဟာလား KG ဟာလား primary သင်တဲ့ဆီယာဆီယာမတွေလိုမျိုး patient ကအရင်တားတယ်စကားပြောတယ်ဆရာဆရာမဟာအမြင်နဲ့အနုဒါခံနဲ့ဟာလာဟိုဥမာဒီကလေးတွေရဲ့ချီနေသေးတွေကစာမယုံမရှာလို့တယ်။နော်ပေးသမီးဆိုင်ပေးပွားနေရမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်။စတားတွေအကုန်လုံးကိုမယုံမရှာတတ်ဖို့အရေးကြီးတာပဲ။ patience ကအရင်စကားပြောပါတယ်။ဆက်နောက်တစ်ခုကဒီ regular evaluation ပုံမှန်အကျင့်ဖြတ်သုံးသပ်နေရမယ်။အဲ့တော့ degree အပေါ်မှာလည်းတဦးတယောက်ချင်းအပေါ်မှာ regular ပုံမှန် evaluation ဒီကလေးတယောက်ဟာအရင်ကဒီလိုပုံစံမဟုတ်ဘူးအာယုံဆက်ပြဆရာဆရာမဟာလေဒီကလေးတယောက်ထူးခြားပြီဆိုရင်ချက်ချင်းပြီ
ဟုတ်လားအဲ့လိုဆရာဆရာမတွေနဲ့ကြုံခဲ့ဘူးလေလို့ဒါရှင်းမှလဲပြောသွားကြတာကြီးကြားရကြားလိုက်ရတယ်ခလေးတယောက်ထူးကြနေပြီခလေးတယောက်ချင်းစီတိုင်းမသိသိနေတယ်ဆိုအဲ့လိုမျိုး evaluation လုပ်တဲ့ဆရာမျိုးဟာလားကိုကိုကိုလည်းအမြဲတမ်း evaluate လုပ်နေတာအမြဲတမ်းအကဲဖြတ်နေတာကိုကိုကိုလည်းအဲ့လိုဆရာမျိုးဟာ aesthetic teacher ဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ flexibility ဖြစ်တယ်ဟာလား flexibility ဆိုတော့ ability to adjust ပါညူနိုင်စွမ်းရှိတာပေါ့နော်ညူနိုင်စွမ်းကောင်းတယ်ပေါ့ဥပမာကျောင်းသားတွေနဲ့အဆင်မပြေအများနဲ့ကြောက်ကစားဖြစ်နေတယ်ဒီတစ်နှစ်ကျောင်းသားတွေနဲ့လည်းကြောက်ကစားဖြစ်တာပဲဟာလားနောက်တစ်နှစ်ကျောင်းသားတွေနဲ့လည်းအများနဲ့ကြောက်ကစားဖြစ်တာပဲလောက်ဖို့ခိုင်းတဲ့အချင်းချင်းလည်းမတည်ဘူးမိဘတွေနဲ့လည်းပြဿနာတွေတက်တယ်ဆိုတော့အဲ့လိုဆရာဆရာမမျိုးလားတမောဟိုရေရွာလေရေပေါ့နော်မိကလေးတွေကလေးမိဘတွေရာရင်တာမကဘူးဟာလားဟာလားအเจ้าကလေအာကိုရတယ်ရေရွာလေကို့အာကိုတယ်ချစ်ချင်တယ်ဆိုရက်ဒီလိုဆရာဆရာမမျိုးလားအဲ့လိုဆရာဆရာမမျိုးဖြစ်ဖို့အတွက်ဆိုတော့ ability to adjust ပါဘာလို့လဲဒီစရိုးတွေလူသားတွေပေါ့နော်ဒီစရိုးဒီတမီးတို့တို့ဒီစရိုးဒီအကုန်လုံးကလူသားတွေဖြစ်တဲ့အခါမှာပတ်ဝန်းကျင်တွေဟာမတူပါဘူးရေဟဲ့မတူတဲ့ပုံရင်းစင်တွေကိုကြုံလိုက်တိုင်းကြုံလိုက်တိုင်းမှာအမြဲတမ်း adjust လုပ်ပါတယ် adjustment ဆိုရယ်ကိုယူမှုလုပ်ရတာဒီပုံရင်းစင်ကိုရောက်တဲ့ညှိယူမှုကောင်းကောင်းလုပ်ဆောင်နိုင်တယ်မြန်မြန်ဆန်ဆန်နဲ့ညှိယူမှုကိုကောင်းကောင်းလုပ်ဆောင်နိုင်တယ်ဆိုရင်အဲ့ဒီလူကအောင်မြင်တာပဲမညှိယူနိုင်ဘူးဟုတ်ကဲ့အားတော့ငါရဲ့ဆန်တွေကိုတစ်စက်မှမလျှော့နိုင်ဘူးဟာလားတစ်စက်မှမလျှော့နိုင်ဘူးဟာဒီလိုပဲရှင်ပင်နေတဲ့နေရာတွေကမသွားနိုင်ဘူးတကယ်ပဲအဲ့လိုလူက effective teacher တယောက်ဖြစ်နိုင်ပါမလားဟုတ်လားနှစ်ချီတွဲလောင်းတဲ့ကလေးတွေကိုငါစာမတင်နိုင်ဘူးတန်တန်တင်ရဲ့တန်တန်ရှင်းရှင်းရှိရဲ့စာတင်ခဲမှာပဲစာတင်တင်တာတကယ်တမ်းပြောရင်ဒီစရုံးမှာကြုံတွေ့လာနိုင်တာတွေကအများကြီးပါနော်စာတော်တဲ့ကလေးတွေပဲစာတင်တင်တာလို့ပဲရွေးချယ်လို့ရတာမဟုတ်ဘူးအဲ့အတွက်ကြောင့်မလို့ဒီလိုငယ်ငယ်တွေပေါ့နော် level တွေမတူညီကြတဲ့ကလေးတွေနောက်တော့တဘောတဘောကမတူညီကြတဲ့ကလေးတွေဘာသာရေးမတူညီတဲ့ကလေးတွေဟာနောက်တော့ဘာသာစကားမတူညီတဲ့ကလေးတွေကာချာမတူညီတဲ့ကလေးတွေ difference ပေါ့များစွာနဲ့ကလေးတွေ diversity ဖြစ်နေတဲ့ကလေးတွေကိုကောင်းကောင်းညှိယူနိုင်စမ်းမရှိနေတဲ့ရော effective teacher တယောက်ဖြစ်ဖို့အမျှော်လင့်လို့မရအောင်ဆက်ထားကြလို့ effective teacher တယောက်မှာဘာလဲလို့ definition ဖွင့်ရမယ်ဆိုရင်တော့ဒီအချက်ထုတ်ချက်အရေးကြီးပြီးဝနေတဲ့ဆရာကတော့ effective teacher ဖြစ်တယ်လို့သတ်မှတ်ရမယ်ဆရာတော်လက်ခံလားလက်ခံပါတယ်ကျေဒီဟုတ်ပါပြီအဲ့တော့ဒီစရုပ်ကဒီပေါ့နော်မင်းအာဒီစက်ဒီ effective teacher ရဲ့ cyanide ဒီအဓိကသွားခြင်းနဲ့ effective teaching ဖြစ်ဖို့အတွက်ဆိုရင် psychology shutdown ကနေပြီးတော့ bari ကိုလေ့လာသုံးသပ်ကြမလဲဆိုပြီးတော့အခြေခံအချက်ခုနှစ်ချက်ပေါ့နော်ဆရာဒီအချက်ခုနှစ်ချက်နဲ့ဆက်ပြီးဆွေးနွေးမှုရှိပါတယ်။ဒါတစရုကအခုတနာရီခွဲတော့မှာပေါ့နော်။ဆရာအဲ့ဒါဆိုရင်တစရုဒီနေ့ဒီမှာပဲရက်လိုက်ရင်ကောင်းမယ်ထင်ပါတယ်နော်။ဆရာအဲ့ဒါဆိုနောက်တစ်ချိန်တော့ပြန်တွေ့ကြတာပေါ့။ဆရာနောက်တစ်ချိန်ဆိုတော့ဆက်နေတယ်နော်။ဆရာနောက်တစ်ချိန်ကြာရင်တော့တစရုဒီအကြောင်းအရာလေးကိုဆွေးနွေးပါမယ်နော်။ဒီအချက်ခုနှစ်ချက်ကိုပြန်ပြီးဆွေးနွေးဒီအချက်ခုနှစ်ချက်နဲ့ဆွေးနွေးပါမယ်။ psychology ရှုတော့ကနေကြည့်တဲ့အချက်ခုနှစ်ချက်ပါ။အဲ့ဒါတော့ဒီနေ့သင်ခဲ့ဆောင်ရဆိုဒီနေ့ဒီမှာပဲခဏနားလိုက်ပါမယ်။10မိနစ်တော့အချိန်ပူလာပူသွားတယ်ပေါ့နော်။ခဏနားလို့ရအောင်